ဟာလေလုယာအားလုံးမင်္ဂလာပါဘုရားသခင်ညီတဲ့ချင်းဝမ်းမြောက်ခြင်းတင်ပေါ်မှာတက်ရောက်ပါစေယေရှုမြတ်ဤတင်နေကိုပေးနာမှာရှိသူ၄-၅ယောက်လောက်ကိုလက်ဆွဲနှုတ်ဆက်ပြီးဒီနေ့နှုတ်ဘတော်ဖြင့်သင်ကောင်းကြီးခံစားရပြီဆိုပြီးပြုံပြုံလေးနှုတ်ဆက်ပြီးမှပြန်ထိုင်ရအောင်အာမင်ဟာလေလုယာဒီနှုတ်ဘတော်တွေလည်းကျွန်တော်တော်တော်လေးစိတ်လှုပ်ရှားပါတယ်ဆိုတော့များတော့ဖြင့်ကျွန်တော်နှုတ်ဘတော်ဝင်းကားတဲ့ခါမှာဖခင်ရဲ့မြေတားသဆိုင်တဲ့အရာပြင်တန်ရှင်းသောဝိညာဉ်တော်နဲ့ဆိုင်တဲ့အရာပြင်အခွင့်အာဏာနဲ့ဆိုင်တဲ့အရာဘိသိက်နဲ့ဆိုင်တဲ့အရာဒါများတော့ဖြင့်ဝင်းကားတာများလေးရှိတယ်ဒါပေမဲ့ဒီနှုတ်ဘတော်ပြင်ဆင်တဲ့ခါမှာကျွန်တော်တို့အရန်ကောင်းကြီးဖြစ်တယ်ခဏခဏအချိန်ပေါင်းများစွာเนาะကျွန်တော်အမှုတော်ဆောင်တက်တန်းထဲမှာတော်တော်များများနှုတ်ဘတော်ဝင်ရတဲ့ခါမှာဒီအခွင့်အာဏာနဲ့ပတ်သက်တဲ့အရာဝင်ရခဲ့ပါတယ်ဒါပေမဲ့ဒီနေ့ဒီနှုတ်ဘတော်ကိုကျွန်တော်ဆင်ခြင်အောင်မေပြုံးမှာပြင်ဆင်တဲ့ခါမှာကျွန်တော်ရဲ့အတွေးခေါ်ထဲမှာဝေဝါးနေတဲ့ຢာတွေမရှင်းမလင်းဖြစ်နေတဲ့ຢာတွေဒါတွေကိုပြန်လည်ပြီးတော့မှ alignment ပေါ့နော်ပြန်ပြီးတော့မှချိန်ညှိနိုင်ရတော့ခွင့်ကိုဘုရားသခင်ကတန်ရှင်တော်ဝိညာဉ်တော်ရဲ့ဖွင့်ပြခြင်းအပြင်ပေးသည့်တဲ့ຢာတွေကြီးစွာကိုချီးမွမ်းတယ်ဒါဒီနေ့မှာဒီမှာလာတဲ့ညီကိုမောင်မတယောက်ချင်းစီရင်အသက်တာထဲမှာဘုရားခင်ပေးရထားတဲ့အခွင့်အာဏာကနော်ကျွန်တော်ရဲ့အသက်တာထဲမှာဘယ်လိုအလွတ်လုပ်တယ်လဲအဲ့ဒီကိုအခွင့်အာဏာကဘယ်သူတွေနဲ့ဆက်ဆိုင်နေတယ်လဲဒီတကိုအခွင့်အာဏာကိုယ့်ရဲ့အသက်တာမှာတက်ရောက်လာတဲ့ခါမှာဘာတွေဖြစ်ပြက်လာသလဲနော်ဒါတော်တော်များများကြားခဲ့ပြီးဖြစ်တယ်သို့တော်လည်းဒီနေ့မှာကျွန်တော်ယုံကြည်တယ်ဒီနှုတ်ဘတော်အသင်ကိုပြန်လဲပြုံးမှတက်မဲ့စီမှာဖြစ်တယ်ရှင်းလင်းစီမှာဖြစ်တယ်ဘာကြောင့်လဲဆိုအခုလိုခေတ်ကာလမှာနော်ကျွန်တော်တို့နှုတ်ဘတော်ဝင်ငှတဲ့သူတွေကမြန်မာတိုင်းနိုင်ငံလုံးမှာသူပဲအခွင့်အာဏာရှိတဲ့သူတယောက်လိုလိုမြန်မာနိုင်ငံရဲ့လေထုတစ်ခုလုံးကိုပြောင်းလဲပေးနိုင်တဲ့အခွင့်အာဏာကသူတယောက်လက်ထဲမှာရှိနေတဲ့ပုံစံမျိုးလိုလိုနှုတ်ဘတော်ဟောပြောခြင်းနဲ့ကြားလာရတော့ဟာဒီဆရာကတော့ဘိသိက်အပြင်းဆုံးဘိသိက်အမြင့်ဆုံးအခွင့်အာဏာရှိဆုံးပဲဆိုပြီးတော့မှပြေးကတ်ကြတယ်။တမန်တော်ကိုနားမလဲတော့ခံရတာပေါ့။အဲ့တော့ဒီနေ့မှာတော့သင်ရဲ့အသက်တာထဲမှာဒီယာတွေကိုနှုတ်ဘတော်နဲ့ညီရှင်းလင်းသွားရင်သင်ကိုဘုရားခင်ဘယ်နေရာမှာထားလဲဆိုတော့သဘောပေါက်လာရင်ဘုရားရဲ့နိုင်ငံတော်ကတာ၍ကျယ်ပြန့်စွာအကြောင်းဖြစ်တယ်။တာ၍တင့်တာကောင်းကြီးမင်္ဂလာခံစားစရာအကြောင်းဖြစ်တယ်။ဟာလေလုယာ။ဟုတ်ပြီအဲ့တော့ဒီနေ့ကျွန်တော်ပြင်ဆင်ထားတဲ့နှုတ်ဘတော်တက်ရောက်တော့တကူအခွင့်အာဏာ။နော်ဒီအကြောင်းအရာလေးကိုကျွန်တော်ပြင်ဆင်ထားပါတယ်။အဲ့တော့တကူအခွင့်အာဏာဆိုတဲ့အရာက operate လုပ်ဖို့နော်လှုပ်ဆောင်ဖို့ကျင့်သုံးဖို့ထုတ်ဖော်ဖို့ရန်အတွက်အရင်ဦးဆုံးသူ့ကိုပေးအပ်တော့သူကသူ့ထက်တော့အခွင့်အာဏာရှိနေဖို့လိုအပ်တယ်မဟုတ်ဘူးလားတစုံတယောက်တော့အခွင့်အာဏာအချုပ်ချာအားလုံးကိုကင်ထားတဲ့သူတယောက်ရဲ့ပေးအပ်ခြင်းမှသာလျှင်ထို့သူကသူ့ပေါ်မှာတက်ရောက်နေတဲ့အခွင့်အာဏာကိုလက်တွေ့ကြကြ practice လုပ်လို့ရတယ် operate လုပ်လို့ရတယ်ကျင့်သုံးလို့ရတယ်ကင်ဆွဲလို့ရတယ်ထုတ်သုံးလို့ရတယ်နောက်မဆိုရင်တော့ငါမှအခွင့်အာဏာရှိရဘလို့အော်သူ့ပေါ်မှာအခွင့်အာဏာအနေချင်းတကယ်တမ်းမရှိဘူးဆိုရင်အဲ့ဒါကလေတက်တက်ပဲဘာမှအဲ့အခွင့်အာဏာနဲ့တက်ဆိုင်တဲ့တက်ရောက်ချင်းကမမြင်တွေ့ရဘူးကျွန်တော်ရဲ့ဘဝတက်တာထဲမှာဘုရားသခင်ကအချုပ်ချာအာဏာအလုံးစုံကိုပိုင်ဆိုးသောဘုရားသခင်ကိုယ်တိုင်ကဒီကမ္ဘာမြေကြီးကိုဖန်ဆင်းတဲ့ချိန်မှာလူရဲ့လက်ထဲမှာဒီကမ္ဘာမြေကြီးကို operate လုပ်နိုင်တဲ့ rule လုပ်နိုင်တဲ့အုပ်ချုပ်နိုင်တဲ့အုပ်ဆိုးနိုင်တဲ့တက်ရောက်တဲ့အခွင့်အာဏာတကူအခွင့်အာဏာကိုလူရဲ့လက်ထဲမှာအဲ့ authority ကိုအနှင်းလိုက်တယ်။အာမင်။ဒီလူရဲ့လက်ထဲကိုရောက်လာတဲ့အခွင့်အာဏာကိုပေးအပ်တော်သူကဘင်ဒဂါရုရဲ့ဘင်အရှင်ဒဂါရုရဲ့ရှင်။ဒီဆက်ကြောလာတစ်ခုလုံးကိုဖန်ဆင်းပိုင်သားတဲ့ဖန်ဆင်းရှင်ဘုရားကိုယ်တိုင်ကလူရဲ့လက်ထဲမှာအဲ့အခွင့်အာဏာကိုထည့်ပေးလိုက်တာ။ဒီဘုရားလောက်အခွင့်အာဏာရှိတော်သူမရှိတော့ဘူး။အကြီးမြတ်ဆုံးသောဘုရားကိုယ်တိုင်ကအနှင်းထားတဲ့အခွင့်အာဏာကလူသားအတွက်အင်မတန်ကိုလုံလောက်တဲ့ဒီကွာမြေကြီးကိုအုပ်ဆိုးနိုင်စရာအကြောင်းရှိတဲ့တကိုးခွင့်အာနာကသူ့ရဲ့လက်ထက်ကိုရောက်လာတယ်။ဒါပေမဲ့ဝမ်းနေစရာကောင်းတာကလူကဖျားရဲ့စကားကိုနားမထောင်ဘဲနဲ့ဖျားရဲ့သဘောနဲ့သွားတာတဲ့တခြားသောယံသူရဲ့စကားကိုသွားပြီးသဘောတူမိတဲ့အတွက်ကြောင့်ရရှိထားတဲ့အခွင့်အာနာအလုံးစုံကယံသူရဲ့လက်ထက်ကိုအပ်လိုက်တယ်လို့ဖြစ်သွားတယ်။အရင်တော့ကတော့သူ့အခွင့်အာနာအနင်းထားတဲ့ဖျားနဲ့ alignment chain ပြီးတော့သွားနေတဲ့နေရာကနေသူ့ရဲ့အာယုံသူ့ရဲ့ focus က
ရန်သူရဲ့စကားပေါ်ကိုရောက်သွားတယ်။အဲ့ဒါကိုသွားပြီးသဘောတူလိုက်တော့ကိုယ်စီမှာအနှင်းထားတဲ့ဖရာရဲ့တကူအခွင့်အာဏာကိုတခြားသူပေါ်မှာရန်သူပေါ်မှာသွားပေးအပ်တယ်လို့ဖြစ်သွားတယ်။ဒါကြောင့်လူကာခန်းကြီး၄အငယ်နော်၆လောက်မှာဒီနေရာမှာတော့မဖတ်တော့ဘူး။စာတန်ကယေရှုခရစ်တော်ကိုသွေးဆောင်တဲ့ချိန်မှာပြောတဲ့စကားတစ်ခွန်းရှိတယ်။ငါ့ကိုကိုးကွယ်ပါတဲ့ဥချဝတ်ပြုကိုးပါပေါ့ဥချပါဝတ်ပြုပါ။ဘာကြောင့်လဲဆိုရင်ဒီလောကမှာရှိရှိသမျှသောနော်ဘုံတကူအာနုဘမင်းလက်ထဲမှာထည့်ပေးမယ်။ငါ့ကိုကိုးကွယ်မင်းစီကိုပေးလိုက်တော့မယ်။ဘာကြောင့်လဲဆိုတော့ဒီလောကတစ်ခုလုံးရဲ့ဘုံအာနုဘအုပ်ဆိုးနိုင်သောအခွင့်တကူရှိသမျှအားလုံးကိုတဲ့တစုံတယောက်သောသူကငါ့ရဲ့လက်ထဲမှာအပ်ခဲ့တယ်လို့စာတန်ကပြောတာ။ဒါဆိုအဲ့သူ့ရဲ့လက်ထဲမှာအပ်ပေးတဲ့သူကဘယ်သူလဲ။အာဒံနဲ့ဧဝ။ဆိုတော့ဒီကြောင်းရာကိုပို့ပြီးရှင်းလင်းအောင်ကျွန်တော်ဒီနေရာမှာတော့မပြောတော့ဘာကြောင့်လဲဆိုတော့ရှေ့မှာကျွန်တော်ဝင်ငှားခဲ့တဲ့ဒီဟာကိုပို့ပြီးမှတေးချာလေးကိုရှင်းရှင်းလင်းလင်းဖော်ပြပြီးဝင်ငှားခဲ့တဲ့နှုတ်ကပတ်တော်တစ်ခုရှိတယ်။Yes and Amen ဆိုတဲ့နှုတ်ကပတ်တရားဟောချက်ကိုတင်းနေတဲ့ဒီဟာကိုပို့ပြီးနားလည်ခြင်းရင်ပြန်ပြီးတော့မှ online မှာတင်ထားပေးပါတယ် YouTube မှာလည်းတင်ထားပေးပါတယ်ပြန်ကြည့်ပြီးခွန်အားယူပါဒီနေရာမှာတော့အဲအဲ့ဒါတွေဆက်ပြီးမပြောတော့ဘူးဒါပေမဲ့ဒီနေရာမှာဘယ်နေရာကနေစပြီးပြောခြင်းလဲဆိုရင်ယေရှုခရစ်တော်ကလူသားပရမအာရန်ဆုံးရှုံးသွားတဲ့အခွင့်အာဏာအလုံးစုံကိုလဝါကတိုင်တော်အဖြစ်အကုန်ပြန်ယူပြီးသွားပြီ Hallelujah ကောင်းကင်ရောက်မြေကြီးပေါ်မှာအကြီးအမြတ်ဆုံးသောနာမတစ်ခုပဲရှိတော့တယ်အဲ့ဒါကယေရှုခရစ်တော်ရဲ့နာမဖြစ်တယ် Hallelujah ယန်သူရဲ့လက်ထက်မှာ no more မရှိတော့ဘူးဘသူရဲ့လက်ထက်ရောက်သွားပြီလေခရစ်တော်ရဲ့လက်ထက်ကိုရောက်သွားပြီအဲ့တော့ခရစ်တော်ကိုယာတော်သူတိုင်းကထိုအခွင့်အာဏာနဲ့ဆက်ဆိုင်သောသူတွေဖြစ်သွားတယ်ဒါသင်သည်ဒီနေ့ယေရှုခရစ်တော်နဲ့ဆက်ဆိုင်လားထိုအခွင့်အာဏာနဲ့သင်သည်ဆက်ဆိုင်ရသောအခွင့်ကိုရရှိတယ် Hallelujah အဲ့တော့ဒီနေ့မှာဒီအခွင့်အာဏာကျွန်တော်ရဲ့အသက်တာမှာဘယ်လိုအလုပ်လုပ်သလဲဘယ်လိုပုံစံမျိုးအလုပ်လုပ်သလဲဆိုရဲရာကို story လေးတစ်ခုအားဖြင့်အဖြစ်ပြက်လေးတစ်ခုအားဖြင့်ကျွန်တော်တို့လေ့လာခြင်းတယ်ဒီရာတွေကနေအချက်လေးချက်ကိုဆွဲထုတ်ပြီးကျွန်တော်ပြောပြခြင်းတယ်အဲ့ဒါကသင်အခွင့်အာဏာပေါ်မှာနားလည်ထားတဲ့အရာကိုအများကြီးရှင်းလင်းသွားစေလိမ့်မယ်ဒီဟာကျွန်တော်တို့အရင်ကောင်းကြည့်ဖြစ်တယ်ကဲကျွန်တော်ဒီနေရာမှာအတူတူဖတ်ရအောင်လူကာအခန်းကြီး30အငယ်1ကနေ3ကိုအရင်ဖတ်မယ်ပြီးရင်9ကနေပြီးတော့မှ21ဒီအတူတူဖတ်ရအောင်လူကာအခန်းကြီး30အငယ်1ကနေ3ကိုဖတ်ရအောင်ထိုနောက်မှသခင်ဖျားသည်အခြားသောတပည့်တော်ခုနှစ်ချိတ်တို့ကိုခံထားတော်မူ၍ကိုယ်တိုင်ကြွလေအံ့သောမြို့ရွာအရရတ်တို့သို့ရှေ့တော်၌နှစ်ယောက်စီဆေလွတ်တော်မူ၏ဒီနေရာမှာယေရှုခရစ်တော်ကသူကိုယ်တိုင်သွားမဲ့မြို့ရွာတွေအဲ့နေရာတွေရဲ့ရှေ့ပြေးနေတဲ့အယောက်80ကိုရွေးချယ်ပြီးလွတ်လိုက်တယ်ဒါလေးကိုတွေ့ရတယ်နှစ်ကိုဆက်ဖတ်ရအောင်သူတို့အားမိန်တော်မူသည်ကစပါးရိတ်ဆရာများစွာရှိရိတ်တော်သူတို့သည်နေကြ၏ထိုကြောင့်လှုပ်ဆောင်သောသူတို့ကိုစပါးရိတ်စေခြင်းကစပါးရှင်ဆေလွတ်တော်မူမည်ကြောင့်ဆူတောင်းကြလော့သင်တို့သွားလေသည့်အရာမှာတောခွေးစုထဲသို့တိုးတငယ်တို့ကိုဆေလွတ်တကဲ့သို့သင်တို့ကိုငါဆေလွတ်၏ဟာလေလုယာတောခွေးစုထဲမှာတိုးတငယ်တို့ကိုဆေလွတ်တကဲ့လို့ဆိုတဲ့အရာလေးကိုသတိထားစေခြင်းနဲ့ပြီးစက်ခွန်ကိုကြော်ပြီးဖတ်ရအောင်သူခုနကြိတ်တော်တပည့်တော်တို့သည်ဝမ်းမြောက်သောစိတ်နှင့်ပြန်လာ၍သူတို့ပြန်လာကြပြီ။သခင်ကိုတော်ဤနာမအားဖြင့်ကျွန်ုပ်တို့သည်နတ်ဆိုးကိုပင်နိုင်ပါသည်ဟုရှောက်ကြ၏။ယေရှုကလည်းစာတန်သည်လျှက်စစ်ကဲ့သို့ကောင်းကင်မှကြသည်ကိုငာမြင်၏။သင်တို့သည်မွေကိမိကောက်တို့ကိုနိုင်ရသောအခွင့်နှင့်ယံသူများကိုနိုင်ရသောအခွင့်တကားကိုငာပေး၏။သင်တို့ကိုအဘယ်ပေးများမငင်းဆဲရကဲဒီနေ့မှာအင်စာလေးတစ်ခုရှိတယ်အဲ့ဒါကတော့ဒီကျမ်းပိုက်ကိုအလွတ်ချက်ဖို့ရမလားတရားဟောချက်နားထောင်ရတာမဟုတ်ဘူးဒီနေ့တထိုင်တဲ့နဲ့အဲ့ဒါကိုအလွတ်ရသွားအောင်လုပ်ရအောင်စင်ကြအောင်မရတစ်ခေါက်လောက်ထပ်ဖက်ရအောင်အဲ့ဒါလေးကိုသင်တို့သည်မွေကိမိကောက်တို့ကိုနိုင်ရသောအခွင့်နဲ့ယန်သူများကိုနိုင်ရသောအခွင့်တကားကိုငါပေး၏သင်တို့ကိုအဘယ်ပေးများမငင်းဆဲရစပီအောင်မဖက်ရအောင်2021ကိုသို့တော်လေနတ်ဆိုးကိုနိုင်ရသောကြောင့်ဝမ်းမြောက်ခြင်းမရှိကြနှင့်သင်တို့ဤနာမည်များသည်ကောင်းကင်စည်ရင်၌ဝင့်သည်ကိုဝမ်းမြောက်ခြင်းရှိကြလောဟုမိန်တော်မူ၏ထိုအခါယေရှုသည်ဝမ်းမြောက်တော်မူခြင်းစိတ်ရှိသဖြင့်ကောင်းကင်နှင့်မြေကြီးကိုအစိုးရတော်မူသောအဘကိုတော်သည်ပညာအလိမ္မာနှင့်ပြည့်စုံသောသူတို့အားဤအားများကိုထိန်ဝက်ကွယ်ထားလျက်သူငယ်တို့အားပေါ်ပြတော်မူသည်ဖြစ်၍ကြီးစုတော်ကိုကျွန်ုပ်ချီးမွမ်းပါ၏။
ထိုတုတ်အလိုတော်ရှိသောကြောင့်မှန်ပါ၏အဘအဲ့နောက်ဆုံးနေ့ရဲ့စကားလုံးတွေကိုအရင်သဘောကျတယ်ဤယာများကိုထိန်ဝက်ထားလျက်ပညာအလိမ္မာနှင့်ပြည့်စုံသောသူတို့ဟာဤယာများကိုထိန်ဝက်ထားလျက်သူငယ်တို့အားပေါ်ပြတော်မူသည်ဖြစ်၍ဒါဆိုရင်ယေရှုခရစ်တော်ရွေးချယ်လိုက်တဲ့အယောက်80ကကလေးလေးတွေများလားစဉ်းစားစရာအကြောင်းရှိတယ်နော်ကဲဟုတ်ပြီအငယ်အခန်းကြီးဒါအခန်းကြီး10မှာအရှိမအခန်းကြီး9ကိုကျွန်တော်တို့ဖတ်ကြည့်တဲ့အခါမှာယေရှုခရစ်တော်ကတပည့်တော်12ယောက်ကိုသင်တို့ကိုတဲ့နတ်ဆိုးတို့ပေါ်မှာနိုင်ရသောတကောအခွင့်အာဏာကိုငါအပေးတယ်လို့ပြောတယ်တော့အခုခန်းကြီး30ရောက်လာတော့အခြားသောတပည့်တော်အယောက်80ခုနှစ်ကြိတ်လို့ရေးထား80ကိုပြောတာဖြစ်တယ်အယောက်80ဒါဆိုသိချားတယ်ဒီအဖွဲ့ဒီအယောက်80ထဲမှာတပည့်တော်12ပါပါလားမပါဘူးလားမပါဘူးဘာပါပါတယ်မပါဘူးเนาะဒီလောက်ပြောနေကြားနဲ့အခန်းကြီး9မှာတပည့်တော်12ယောက်ကိုအခွင့်အာဏာတကိုအနှင်းပြီးသွားပြီအခုဒီအဖွဲ့တွေမပါတဲ့အခြားသောလို့ရေးထားတဲ့ကြောင့်သိကြတယ်သိကြတယ်အခန်းကြီးကိုပြီးရတယ်30လာတယ်ဆိုအခြားသောလို့ပြောလိုက်ပြီဆိုရဆိုလို့တဲ့သဘောတရားဒီ12ယောက်မပါဘဲနဲ့နောက်ထပ်အခြားသောအယောက်80ကိုပြင်ဆင်နေဆိုတော့တွေ့ရတယ်ဒီနေရာလေးမှာစိတ်ဝင်စားစရာကောင်းတဲ့အရာလေးရှိတယ်အဲ့ဒါကအငယ်သုံးမှာတောခွေးစုသေးတို့စေလွတ်လိုက်တဲ့သိုးတငယ်လိုပဲတဲ့မင်းတို့ကတော့ခွေးစုထဲကိုဆေးလွှတ်လိုက်တဲ့သိုးတငယ်တွေဖြစ်တယ်လို့သူတို့ကမှားတယ်။ဒီမြန်မာသိုးတငယ်လို့ပြောတဲ့အခါမှာအရွယ်ရောက်ပြီးသား sheep ဆိုတဲ့နော် SHEB sheep အရွယ်ရောက်ပြီးသားသိုးကိုမရေးထားဘူး။ဒါပေမဲ့ LAMB lamb သိုးတငယ်သိုးပေါက်စာလေး sheep နဲ့ lamb နဲ့ရန်ကွာတယ်နော်။သိုးတငယ်ဆိုတာကအခုမှမွေးခါစအရွယ်မရောက်သေးတဲ့အင်မတန်သေးငယ်တဲ့အားနေတဲ့တုံချစ်ကြုံချစ်နဲ့လမ်းလျှောက်နေတဲ့သိုးငယ်လေးကိုပြောတာ sheep ဆိုတဲ့အရွယ်ရောက်ပြီးသားကြမ်းကြမ်းမာမာတွတ်တွတ်လက်လက်နဲ့သွားတက်တဲ့သိုးကိုဆိုလိုတာမဟုတ်ဘူးဒါဆိုရင်ဒီနှုတ်ကပတ်တော်ဘာကိုပြောတာလဲအယောက်80သောတပည့်တော်တွေကရင့်ကျက်ကြီးထွားတဲ့သိုးအနေနဲ့ဆီလွတ်လိုက်တာမဟုတ်ဘူးတဲ့သိုးငယ်တွေဖြစ်ကြတယ်အင်မတန်နုနယ်သေးတဲ့သိုးငယ်တွေဖြစ်တယ်အယောက်80ရဲ့နာမည်ကိုဒီနေရာမှာဖော်ပြခြင်းမခံရဘူးသူတို့ကတပည့်တော်12ပါးရဲ့အဝင်လည်းမဟုတ်ဘူးသူတို့က sheep လို့ခေါ်တဲ့အရွယ်ရောက်ပြီးသားသိုးတွေလည်းမဟုတ်ပြန်ဘူး lamb လို့ခေါ်တဲ့သိုးငယ်တနည်းအားဖြင့် babies လေးတွေပေါ့ကလေးလေးတွေပေါ့ဝင်ញင်ရေးရမှာ hello ဒါကြောင့်ကျမ်းစာနောက်ဆုံးခုနကျွန်တော်ပြောထားတဲ့အီယာတွေကိုပညာအလိမ္မာရှိသောသူတို့ကိုကွဲဝဲထားပြီးတော့မှငေရွယ်သောသူငယ်တို့ကိုပေါ်ပြတယ်အင်မတန်ကောင်းတယ်အဲ့ဒါမှန်ပါတယ်အဘလို့ခမီးတော်ဘုရားကိုသူကပြောတယ်ဒါဆိုရင်တေးကြတယ်ဒီစကလုံးလေးရေးထားတယ်အရှိမလေးပဲလမ်းလို့တုံးထားတဲ့သိုးငယ်လို့တုံးထားတဲ့အတွက်ကြောင့်ဒီတပည့်တော်အယောက်80ဒီဝိညာဉ်ရေးရမှာအင်မတန်နုနယ်တဲ့သူတွေဖြစ်ကြတယ်နာမည်ကိုလည်းပေါ်ပြထားခြင်းမခံရဘူးအဲ့တော့ခရစ်တော်ကသူတို့ကိုစေလွတ်လိုက်တဲ့အချိန်မှာတေးချာလေးနားထောင်ပေးပါနိုင်ငံတော်အကြောင်းကိုပြောဖို့ကျွန်တော်တို့မဖက်လိုက်တဲ့အကြောင်းအရာလေးရှိတယ်၃ရက်နောက်ပိုင်းမှာနိုင်ငံတော်နေတဆိုင်နဲ့အယူလီတရားကိုပြောဖို့နံပါတ်1နောက်နံပါတ်2နာတော်သူရှိလျင်တဲ့ဆူတောင်းပေးပြီးတော့မှကျမ်းပါစေပါတဲ့အနာရောဂါငြိမ်းချမ်းတဲ့ဆိုင်တဲ့အရာကိုလှုပ်ခိုင်းတယ်ဒါပေမဲ့ဘာမှပါဘူးလဲဆိုရင်နတ်ဆိုးတွေပေါ်မှာနိုင်ရတော့အခွင့်အာဏာတကူကိုပေးတယ်ဆိုတာကျမ်းစာထဲမှာမတွေ့ရဘူးအခန်းကြီး10မှာဒါပေမဲ့ဘာမှတွေ့ရလဲအခန်းကြီး9မှာတွေ့ရတယ်ဘသူတွေကိုပေးတာလဲတပည့်တော်12ပါဒါပေမဲ့အယောက်80ကိုတော့အဲ့ဒီအခွင့်အာဏာတကူကိုပေးလိုက်တယ်ဆိုတဲ့စကားလုံးလေးမပါလာဘူးဒါမဲ့ထူးခြားတာကဘာလဲသိလားအဲ့ဒီအရွယ်မရောက်သေးတဲ့နုနေတယ်လို့ပြောတဲ့ဝိညာဉ်ရေးကမှအင်မတန်နုနေတဲ့ကလေးတွေဖြစ်ကြတဲ့အကောင်တွေကကြီးကြီးမှာပေါ့အသက်ရွယ်ကတော့40 50 60ဖြစ်ကောင်းဖြစ်မယ်အသက်30ရွယ်ဖြစ်ကောင်းဖြစ်မယ်ကိစ္စမရှိဘူးဒါပေမဲ့ဝိညာဉ်ရေးကမှသူတို့ကခုမှစပြီးသိနားလေလာတဲ့ဝိညာဉ်ရေးကကလေးသူငယ်တွေသူတို့ရဲ့အသက်တာထဲမှာပြန်လာတဲ့ခါမှာအယံအော်ဝမ်းမြောက်စွာနဲ့ပြန်လာဘာကြောင့်လဲသိလားကိုတော်တဲ့ခုနကျွန်တော်ဖတ်သွားပြီးပြီနဆိုးတွေပြင်လျင်တဲ့ထွက်သွားရတယ်ဆိုတော့သဘောတရားကသူတို့ရဲ့အသက်တာတွေကနေနဆိုးဝိညာဉ်ဆိုးတွေပေါ်မှာနိုင်တဲ့အခွင့်အာဏာတကူကသူတို့ထဲကနေပေါ်မှာစီးဆင်းလာတယ်
ခရစ်တော်သွားမယ့်နေရာတွေကိုကြိုဆင်ကြိုတင်ပြင်ဆင်နိုင်ဖို့ရန်လုံတာသူတို့ကိုအရင်လွတ်လိုက်တာဟောဖို့နဲ့ချမ်းမာစေဖို့ဒါပေမဲ့နတ်ဆိုးကိုနှစ်ထုတ်နိုင်တဲ့အခွင့်အာဏာတကူမပေးလိုက်ဘူးဆိုတာတွေ့ရတယ်သူတို့ရဲ့တာဝန်ကနတ်ဆိုးရဲ့နတ်ဆိုးဘသူဆွဲနေတယ်နတ်ဆိုးရဲ့ခြေကုပ်ယူထားဘယ်နေရာလဲအဲ့နတ်ဆိုးရဲ့တကူတွေကိုလိုက်ပြီးရှာပြီးတော့မှဖျက်ဆီးဖို့ခေါ်တာမဟုတ်ဘူးသူတို့ကိုဘာပဲလုပ်ခိုင်းတာလဲတရင်ကောင်ချားပြောဖို့အတွက်ပဲစေလွတ်လိုက်တာဒါပေမဲ့လေခရစ်တော်ခိုင်းတဲ့တာဝန်ကိုသူတို့ကအိုဘေးနာခံပြီးတော့မှလှုပ်ဆောင်တဲ့ခါမှာသူတို့သေးကနေတော့မှတကောအခွင့်အာဏာစီးထွက်လာတဲ့ဆိုတာကိုတွေ့ရတယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။ယေရှုခရစ်တော်ကိုယ်တိုင်ကသင်ကိုတကောအခွင့်အာဏာအပ်ပေးလိုက်တဲ့နှဆိုးတို့နှင်ထုတ်ပါဆိုတဲ့အရာကိုမပြောလိုက်ဘူး။ဒါပေမဲ့သူတို့ပြောလေတပည့်တော်ဆန်နှပါကိုပြောတယ်။ဒါပေမဲ့တပည့်တော်ဆန်နှပါအဲ့တကောအခွင့်အာဏာကိုအနည်းချင်းခံရတာတော့မှယေရှုဆုသွားပြီးဆုတောင်းပြီးပြန်လာတဲ့ခါမှာသူတို့ကိုတော်တော်စိတ်ဆူတယ်။ဘာကြောင့်သိလား။ဒါဒီ story လေးကိုမှတ်မိပါပါ။ကလေးတယောက်နဆိုးဆွဲနေလို့သူရဖခင်ပြီးဖခင်ကခေါ်လာတာကိုဝယ်ယူပြန်ယောဂလိုပုံစံဖြစ်ပြမိထဲမှာရောရေထဲမှာသူဒီကလေးတည်အောင်လို့နဆိုးကအမျိုးစုံနှိပ်စက်တဲ့အရာ"အိုးဆရာတို့ယေရှုတောင်းပေးပါအောင်"လို့ခေါ်လာတဲ့အချိန်မှာတပည့်တော်တွေဆူတောင်းနဆိုးကမထွက်ဘူးခရစ်တော်ကဘာကိုပေးထားပြီလဲတကောအခွင့်အာဏာနဆိုးနိုင်တဲ့အခွင့်အာဏာပေးထားတော်မှ deliverance လုပ်တဲ့ခါမှာတမန်တော်တွေကတော်တော်ယုံကန်ရတယ်တော်တော်ခက်ခဲမှုတွေကြုံတွေ့ရတယ်ဒါပေမဲ့အခုတကောအခွင့်အာဏာမင်းတို့ကိုတရားဝင် officially ပေးအပ်တယ်ဆိုတဲ့စကားကိုမပြောတဲ့ပြောချင်းမခံရတဲ့တပည့်တော်နှုတ်နေတဲ့အယောက်80ကအင်္ဂလီဟောပြီးပြန်လာတော့နဆိုးတွေကသူတို့အဖင်ထွက်ကုန်တယ်ဆိုတော့ကိုသတင်းပြန်ကြားရတယ်အဲ့တော့ဘာကိုနားလဲရမလဲနံပါတ်1ခရစ်တော်ခိုင်းတဲ့လုပ်ငန်းတာဝန်ကိုနာခံလှုပ်ဆောင်ခြင်းတွေကနေတကောအခွင့်အာဏာကတက်ရောက်လာပါတယ် hallelujah အဲ့ဒီကဒါလေးကိုပြောကြည့်အောင်ခရစ်တော်ခိုင်းသောလုပ်ငန်းတာဝန်ကိုနာခံလှုပ်ဆောင်ခြင်းတည်းကနေတကောအခွင့်အာဏာကတက်ရောက်လာတယ်။သင်ကဝိညာဉ်ရေးရမှာလမ်းပဲသိုးတငယ်လို့နော်နှုနယ်တဲ့အချိန်ကာလဖြစ်ရင်တော့မှသင်ကိုဖျားသခင်ခိုင်းစေတဲ့လုပ်ငန်းတာဝန်ကိုသင်ကအိုဘေးလုပ်ပြီးတော့မှနာခံပြီးတော့မှလှုပ်ဆောင်နေဆိုရင်အဲ့ဒီထဲကနေတကောအခွင့်အာဏာကတက်ရောက်လာတယ်ညီကောင်မတို့။ hallelujah အရန်ထူကြတယ်ဖရားကအရန်ချစ်ဖို့ကောင်းတယ်သူ့ရဲ့လုပ်ငန်းတာဝန်ပေးအပ်ခြင်းထဲမှာဖရားကမပြောလိုက်ပြီမဲ့ဘာထည့်ထားလဲဆိုရင်တကောအခွင့်အာဏာကိုထည့်ပေးလိုက်တယ်အဲ့တော့အဲ့ဒါကိုဝင့်ခန်နာခန်တဲ့သူမှန်သမျှဝင့်ခန်နာခန်တဲ့သူကမနေ့တနေ့မှာယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့သူဖြစ်ကောင်းဖြစ်လိမ့်မယ်အခုလေးမှကုန်ခဲ့တဲ့တပတ်ကမှကုန်ခဲ့တဲ့တလမှ The City အသင်းတော်မှာယင်းနှချင်းမင်္ဂလာရှိတယ်ဆိုပြီးလာနာထောင်ပြီးယင်းနှချင်းမင်္ဂလာကိုခံယူရတဲ့သူဖြစ်ကောင်းဖြစ်မယ်ကိစ္စမရှိဘူးဝိညာဉ်ရေးရမှာဘလောက်ပဲနှုတ်နယ်ပါလေစေသင်ကိုဘုရားသခင်လှုပ်ခိုင်းစေလိုတဲ့အလုပ်ကိုသင်ကပြီးစီအောင်လုပ်တယ်ဆိုရင်အဲ့ထဲကနေတကောအခွင့်အာဏာစီးစင်းခြင်းကိုသင်ကြုံတွေ့ရလိမ့်မယ်။ hallelujah ငါကကျမ်းစာကြောင့်မတက်ရသေးဘူးလေ။ငါကခရိယန်တက်တာထဲမှာအများကြီးကျင်လေသေးတာမဟုတ်ဘူး။ငါကူးမှစပြီးတော့ခရိယန်တက်တာထဲမှာကလေးသူငယ်လိုမွေးဖွားလာပြီးတော့မှအခုမှနှုတ်ကပတ်တော်ကိုလေ့လာရငါအများကြီးသိတာသိသေးတာမဟုတ်ငါနာမည်လဲလူတွေကအများကြီးသိသေးတာမဟုတ်ဘူးဝိညာဉ်ရေးကမှငါကဘာမှမသိတဲ့ကလေးငါတခြားနေပယ်မှာတော့အရင်သိခဲ့တယ်စီပွားရေးနေပယ်လားပညာရေးနေပယ်လားသိရင်နေပယ်တွေအများကြီးကြုံခဲ့ပြီဒါပေမဲ့ဝိညာဉ်နေပယ်မှာတော့ငါကအခုမှစပြီးလေ့လာနေတဲ့ကလေးအစ်စင်မှာပဲရှိသေးတယ်လို့သင်မြင်နေရင်တော့မှကိစ္စမရှိဘူးသင်လောက်ရမယ့်အလုပ်ကိုနာခံပြီးသားလုပ်လိုက်အဲ့ထဲကနေတကူအခွင့်အာဏာကစီးစင်းလာတယ် hallelujah ဒါကြောင့်မလို့ညီကောင်မတို့ငါရဲ့နာမည်ကိုဘယ်သူမှလည်းမသိဘူးလို့စိတ်နဲ့မကြနဲ့ဘာကြောင့်လဲဒီအယောက်80ရဲ့နာမည်လဲယေရှုကမပြောထားဘူးကျမ်းစာထဲမှာလည်းမှတ်တမ်းမတင်ထားဘူးဘယ်နာမည်မှဘယ်သူတွေမှန်းတော့မသိလိုက်ဘူးဒါပေမဲ့ဒီနေရာမှာဘာပြောလဲယေရှုကမင်းတို့ရဲ့နာမည်ကတဲ့အသက်စာဆောင်ထဲမှာရေးမှတ်ထားပြရအောင်တာယူဝမ်းမြောက်ပါဟာလေလုယာလူတွေသိဖို့အရေးမကြီးဘူးကောင်းငင်အသက်စာဆောင်ဆင်းမှာသင်ရဲ့နာမည်ဝင်သွားဖို့အရေးကြီးတယ်ဘာကြောင့်လဲသိလားအဲ့ဒီနေရာကပဲသင်ရဲ့အခွင့်အာဏာကိုဆင်းသက်လာမဲ့ချိတ်ဆက်ထားတဲ့နေရာဖြစ်နေလို့အခွင့်အာဏာတကောကအသင်းတော်စီကစီစဉ်လာတာမဟုတ်ဘူးသင်ပေါ်မှာရှိနေတဲ့အုပ်စိုးနေတဲ့နော်ဒီသင်အုပ်ဆရာစီကနေလာတာမဟုတ်ဘူးအသက်စာဆောင်စင်းကောင်းကင်နိုင်ငံတော်သားဖြစ်ချင်းဆိုတဲ့အရာတွေကနေတကောအခွင့်အာဏာကတက်ရောက်လာတာဟာလေလုယာအဲ့တော့သင်ရဲ့ကြီးထွားရင့်ကျက်တဲ့နော်ရင့်ကျက်ခြင်းကအခွင့်အာဏာကိုစီစဉ်စေတာမဟုတ်ဘူးစီးထွက်စေတာမဟုတ်ဘူးတခါလေကျွန်တော်ကထင်တယ်ဝိညာဉ်ရမှာအရင်ရင်ချက်ကြီးထွားလာပြီးကမှအဲ့လိုပဲအခွင့်အာဏာကလည်းတဖြည်းဖြည်းနဲ့အချိန်တိုးပြီးတော့မှတိုးတက်လာမယ်။မှန်တဲ့တလောက်မှန်ပါတယ်။ဒါမဲ့လည်းအပြည့်အဝမမှန်ဘူး။
ကျွန်တော်တို့ရဲ့အမြင်ကျွန်တော်တို့နားလည်ခဲ့တဲ့ old tradition နဲ့နားလည်ခဲ့တဲ့အရာကနော်ဝိညာဉ်ရေးရမှာတကယ်ခေါင်းဆောင်တွေကမှတကယ်ဘိတ်တဲ့အခွင့်အာဏာပြေးသွားတဲ့သူတွေလို့ထင်ပြီးကိုကိုကကြတော့အရင် short တွက်တယ်မဟုတ်ဘူးညီကောင်မတို့ဒီ knock back တော်အရာဘာကိုမြင်တွေ့ရလဲဆိုရင်သင်ကိုပေးအပ်ထားတဲ့လုပ်ငန်းတာဝန်ကိုသင်လုပ်ဆောင်သလားသင်ရဲ့ခေါ်ခြင်းတိုင်းသင်လျှောက်သလားသင်ကိုဘယ်လိုခေါ်ထားလဲမိပါလားအင်ရှင်မအနေနဲ့ကျောင်းသားအနေနဲ့စီးပွားရေးလုပ်ငန်းရှင်အနေနဲ့ဘယ်လိုနယ်ပယ်မျိုးမှာသင်ကိုခေါ်ထားသလဲခေါ်ထားတဲ့နာမည်နယ်ပယ်တိုင်းမှာသင်ကိုဘုရားသခင်သူ့ရဲ့ဘုန်းကိုထင်ရှားစေခြင်းနဲ့အဲ့တော့ငါရဲ့အသက်ရှင်ခြင်းအရာမှာဘုရားဘုန်းတော်ထင်ရှားဖို့ဖြစ်တယ်ငါရဲ့လုပ်ငန်းတာဝန်ကငါရှိတဲ့နယ်ပယ်မှာငါအားဖြင့်ယေရှုခရစ်တော်ကိုလူတိုင်းကကြားသိရမယ်ဆိုတဲ့လုပ်ငန်းတာဝန်ဘုရားရဲ့ခေါ်ခြင်းကိုသာသင်ဝီခံပြီးတော့သာလုပ်သင်ရဲ့အသက်တာတွေကလည်းတကူကစီးထွက်လာလိမ့်မယ်အခွင့်အာဏာကစီးထွက်လာလိမ့်မယ်ဟာလေလုယာฮาเลลูยาဒါကြောင့်မလို့သင်ရဲ့ဝိညာဉ်ကြီးကជីထွားရင့်ကျက်ခြင်းနဲ့မဆိုင်ဘူးကြီးကောင်မတို့သင်ဘလောက်နာခံတယ်လဲပုံမှာပဲမှုတည်တယ်တချို့သောသူတွေကဝိညာဉ်ကြီးကမှာအရန်ជីထွားရင့်ကျက်ပြီးဝိညာဉ်ဘာဝနေတယ်ဒါပေမဲ့သူ့တက်တာတွေကဘာအခွင့်အာဏာမှစီးထွက်မလာဘူးဘာကြောင့်လဲသိလားဘလောက်ပဲဝိညာဉ်ကြီးကမှာရင့်ကျက်ជីထွားជីထွားနာခံခြင်းမရှိဘူးဆိုရင်ဘုရားရဲ့စကားပေါ်မှာနာခံဝင်ခံပြီးလှုပ်ဆောင်ခြင်းမရှိဘူးဆိုရင်သူ့ထဲကနေတကူအခွင့်အာဏာမစီးစင်းလာဘူးဘာကြောင့်လဲတကူအခွင့်အာဏာကလုပ်ငန်းတာဝန်ထဲမှာထည့်ထားပေးတယ်အဲ့ဒါကိုသင်က grab လုပ်လိုက်တာနဲ့သင်က take လုပ်လိုက်တာနဲ့သင်ကရယူလိုက်တာနဲ့သင်ပေါ်မှာတကူအခွင့်အာဏာကစပြီးစီစဉ်လာတယ်။ The city then 2010မှာကျွန်တော်တို့လူငယ်လေးတစုအဖြစ်9ယောက်လောက်နဲ့စဖြစ်တယ်။2010 2013 2014ရောက်လာတော့အရှိန်ဟုန်နဲ့တိုးပွားလာတော့တချိန်တခါဘူးမြတ်အသင်းတော်ကိုကိုယ်တိုင်ကိုကြမကြည့်ရှုခဲ့ဘူးတဲ့ခါကျတော့ကျွန်တော်တိုင်ပတ်ပြီ။လူငယ်စကားနဲ့ဆိုတိုင်ပတ်ပြီ။အရင်တော့ကတော့အသင်းတော်တစ်ပါးကိုဥဆောင်နဲ့တင်းဥဆရာရှိရသူ့ရဲ့အောက်မှာကျွန်တော်ကဝင်ခံပြောမှအလုပ်လုပ်တာအဲ့တော့ကိုကိုတာဝန်ပေးထားတဲ့အရာလေးကိုလှုပ်လိုက်အဆင်ပြေသွားပြီအသင်းတော်တစ်ပါးလုံးရဲ့ဝင်ထုတ်ဝင်ပို့သူတို့ရဲ့ပြဿနာဟိုငွေချေးနော်ငားရန်ကားတွေလှုပ်ဆောင် operate လုပ်ရမယ့်အရာတွေစသဖြင့်အလားစားပေးတာဒါဒီအသင်းတော်နဲ့ပတ်သက်တဲ့ပြဿနာဘာတစ်ခုမှကျွန်တော်ကောင်းနေမှမရှိဘူးဒါပေမဲ့အခုတော့နဖူးတွေဒူးတွေတွေ့ကြုံရပြီကိုယ်တိုင်တင်းဥဆရာဖြစ်နေလှုပ်ဆောင်လာတဲ့ခါမှာကျွန်တော်ရဲ့နှလုံးသားထဲမှာပြတ်သားတဲ့စိတ်တဘောမရှိဘူး2014ရောက်လာတော့ဒီလောက်များတဲ့တိုးပွားလာတဲ့အရှိန်ဟုန်ကိုငါဘယ်လိုဆက်သယ်ရမလဲဒီလူတွေများလာတဲ့လူတွေကိုငါဘယ်လိုဝิญဉေးရမှာကြည့်ရှုရမလဲဘယ်လိုတိုးထိန်အမှုလုပ်ရမှာလဲဆိုတော့ကျွန်တော်မှာလမ်းစပျောက်သွားတယ်လို့ခံစားရတယ်။တစုံတနည်းအားမှာယက်သွားပြီးထိုးဖောက်လို့မရတဲ့အနေအထားမျိုးမှာယက်တန်နေတယ်ဆိုတာခံစားရတယ်။ငါဒီလူတွေကိုဘယ်လိုဝิญဉေးရမှာဆက်ပြီးဥဆောင်မှာဥဆောင်ရမလဲဆိုတော့မှဘယ်လိုဥဆောင်ရမှာမသိတော့လောက်စိတ်တကြတဲ့အချိန်ကြုံရတယ်။အဲ့ချိန်မှာဘုရားကကျွန်တော်ကိုစကားပြောလာတယ်ဒီနေရာမှာသင်းအုပ်ဆရာရဲ့လုပ်ငန်းတာဝန်ရှိတယ်သင်းအုပ်ဆရာအနေနဲ့ဒါကိုလက်ခံမလားဘာကြောင့်လဲဆိုအဲ့ချိန်မှာကျွန်တော်ကတခြား music နဲ့ပတ်သက်တဲ့အရာလည်းလုပ်နေတာကို music production နဲ့ပတ်သက်တဲ့အရာလည်းကျွန်တော်လုပ်နေတဲ့ခါကျတော့ကျွန်တော်တို့အစပြုထားတဲ့ band လေးကလည်းเนาะဒီကျွန်တော် music band က worship band ကလည်းပဲအလားအလာတစ်ခုရောက်နေတယ်ဖွင့်ထားတဲ့တကားတွေအများကြီးကိုလည်းမြင်တွေ့ရတယ်အဲ့တော့ခြေတုံချတော့ငါဒီဘက်ကိုယူမှလားဒီဘက်ကိုယူမှလားအသင်းတော်ကလည်းတီချာပေါက်ရင်အုပ်မကွာကြိရှုပြီးတော့မှဂယူးဆိုင်ပြီးပြုစုရမယ်အချိန်ကာလလည်းရောက်နေပြန်တယ်ပြောရရင်တော့သင်းအုပ်နေရာမှာရက်တီးပြီးလှုပ်ဖို့လိုအပ်နေတယ်ဒါပေမဲ့ကျွန်တော်သင်းအုပ်လို့မခံယူနိုင်သေးဘူးသင်းအုပ်ဆရာတယောက်နဲ့မခံယူနိုင်ဘူးဒါပေမဲ့ဝိညာဉ်တော်ကစကားပြောလာတယ်ဘယ်ဟာကိုယူမလဲရှေ့မှာမင်းရှေ့မှာထားတဲ့သင်းအုပ်နဲ့ဆိုင်တဲ့လုပ်ငန်းတာဝန်ကိုမင်းလက်ခံကြိုးစို့မလားဒီ special authority ကိုမင်းလက်ခံကြိုးစို့မလားဒါမှမဟုတ်မင်းတခြားသူရဲ့လက်ကိုလွှဲမလားကျွန်တော်ထားပြီးပြေးမလို့လုပ်နေတာစဉ်းစားတယ်ဆူတောင်းတယ်ဝิญဉ်ထဲမှာအရန်စိတ်ချမှုတစ်ခုကရောက်လာတယ်ဒီဟာပြောမယ်ဆိုတော့အကြာကြီးပေါ့ဒါပေမဲ့သူချုပ်ပြောရရင်ကျွန်တော်ရဲ့စိတ်ထဲမှာနောက်ဆုံးယတိပြတ်ဆုံးဖြတ်နိုင်တယ်ကိုတော်ပေးတဲ့တိုးထိန်နဲ့ဆိုင်တဲ့လုပ်ငန်းတာဝန်ကျွန်တော်လက်ခံပါတယ်အဲ special authority ကို special လုပ်ငန်းတာဝန်ဒီဝิญဉ်ရရနဲ့ဆိုင်တဲ့ no function လုပ်နိုင်တဲ့လုပ်ငန်းတာဝန်ကိုကျွန်တော်ကရယူလိုက်တဲ့ခါမှာ yes and amen လုပ်လိုက်တဲ့ခါမှာခုနပြောတဲ့ဖျားခိုင်းတဲ့အရာကိုနာခံပြီးတာလို့အနောက်ကတကူအခွင့်အာဏာစီးစင်းလာတဲ့ဆိုတဲ့အတိုင်းကျွန်တော်ရဲ့အသက်တာမှာအဲ့ချိန်ကစပြီးမှသင်းဥဆရာတယောက်ရဲ့တကူအခွင့်အာဏာဘိတ်သိက်စီးစင်းတဲ့အရာကိုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုကျွန်တော်ရဲ့အသက်တာမှာကြုံတွေ့ရတယ် hallelujah အဲ့ဒါနေမှ breakthrough ရပြီးတော့မှအခုလိုအချိန်နေမှာကျွန်တော်တို့ဖျားသခင်မြင်တွေ့ခွင့်ပေးလာရတယ်ဒါကြောင့်ညီကောင်မောင်တို့သင်းရဲ့ဝิญဉာဉ်အသက်တာထဲမှာဘယ်လောက်ပဲနှုတ်နယ်ပါလိမ့်စေမထားပါတင့်ကိုဘုရားသခင်ခေါ်ခြင်းရှိတယ်။ hallelujah တင်းအောင်ဆရာကြီးမှာခေါ်တာမဟုတ်ဘူး။ဒါကြောင့်ကျွန်တော်တို့ရဲ့ယူပါယုံကပါလေဒီအသင်းတော်ယူပါယုံကယုံကြည်သူတယောက်ချင်းစီတိုင်းကဝိညာဉ်တော်ရဲ့တကူတော်နဲ့ဘုရားသခင်ရဲ့မြေတားတော်ပြည့်ဝပြီးတော့မှကိုယ့်ကိုထားတဲ့နေပယ်တည်တည်မှာအမှုဆောင်တဲ့သူများဖြစ်လာဖို့ဒါကျွန်တော်တို့ရဲ့ယူပါယုံဖြစ်တယ်။ဒါကြောင့်တင်းတိမနေ့ကမှယေရှုခရစ်တော်ကိုယုံကြည်လက်ခံလာလား
ကိစ္စမရှိဘူးသင်ကိုဘုရားသခင်ခေါ်ထားတယ်ဘာအတွက်ခေါ်ထားလဲသူ့ရဲ့ဘုန်းကိုထင်ရှားဖို့အာမင်သူ့ရဲ့ကုန်ကျေးဇူးတော်တွေကိုပေါ်ပြဖို့သင်ခေါ်ထားတာဖြစ်တယ်သင်ရှောင်ပြေးလို့မရဘူးဩဒီအလုတ်ကလေးစန်းစာကြောင်းစင်းတွေပဲလုံမဲ့အလုတ်ဘုရားမှုဆောင်တယ်ဆိုတာကဩဒီအလုတ်ကလေးသင်ဥစ္စာတွေပဲလုံမဲ့အလုတ်ငါနဲ့မဆိုင်ငါကတာမန်ယုံကြည်သူဟဲ့လို့ညီကောင်မတို့ဘုရားသခင်ရှိမှမှာတာမန်ယုံကြည်သူဆိုတာဘယ်တော့မှမရှိဘူးအဲ့ဒါကလူတွေရဲ့နှုတ်ဖျားကပဲထွက်လာတာ။ဘုရားသခင်ကအသင်ကိုမြင်တိုင်းမှာအင်မတန်အားကြီးတဲ့စစ်သူရဲ့လိုပဲမြင်နေ။သင်ထဲကနေကြီးမားတဲ့တကူအခွင့်အာဏာနဲ့စီးဆင်းတော့မယ်ဆိုဘုရားသခင်မြင်နေ။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်ချစ်တော်ညီမောင်တို့။သင်နာခံဝန်ခံလှုပ်ဆောင်ခြင်းရှိဖို့ပဲအရေးကြီးတယ်။ခတ်တာအခုလိုခေတ်ကာလမှာကျွန်တော်ကပြောခဲ့သလိုပဲ။ဆရာတွေကဝင်ရတဲ့ခါမှာသူပဲဒီမြန်မာတိုင်းနိုင်ငံလုံးမှာအခွင့်အာဏာရှိတယ်လို့ပါလို့လို့နဲ့။တကယ်တော့ဒီနှုတ်ဘက်တော့တေချာလေးလာတဲ့ခါမှာနုနေတဲ့အယောက်80အားဖြင့်လေပဲဖခင်ကနတ်ဆိုးတွေကိုနိုင်ရတဲ့အခွင့်တကူအာဏာကိုပေးတယ်ဆိုတာကိုတွေ့ရတယ်ဒီအယောက်80အရန်အော်တယ်သူတို့မမျော်လင့်ဘူးဒါကြောင့်ညီကောင်မတို့ဒီမန်လို့ခေါ်တဲ့နတ်ဆိုးတွေရဲ့လှုပ်ရှားမှုနောက်ကိုလိုက်ဖို့မဟုတ်ဘူးဒါပေမဲ့ devotion လို့ခေါ်တဲ့ဖခင်သခင်ကိုဝန်ခံစက္ကပ်အနံ့ခြင်းနောက်ကိုပဲလိုက်ပါသင်ရဲ့ထဲကတေချာပေါက်တကူအခွင့်အာဏာကစီးဆင်းလာမှဖြစ်တယ်ဟာလေလုယာဒါကြောင့်သင်ကိုဖခင်သခင်ခိုင်းတာလှုပ်ဆမ်းမှာသင်ရတတ်တာထဲမှာအဲ့ထဲကနေတကူမစည်းထွက်ဖင်းတဲ့ကိုမနေဘူးဟာလေလုယာအခွင့်အာဏာမတက်ရောက်ဖင်းတဲ့ကိုမနေဘူးဒါကြောင့်လိုက်ပြောပါဦးငါတကူအခွင့်အာဏာကပြန်ပြောရအောင်ငါတကူအခွင့်အာဏာကငါလှုပ်ရမယ့်အလုပ်ထဲကနေစီးဆင်းလာတယ်အဲ့တော့မိကုံကသင်လှုပ်ရမယ့်အလုပ်ကိုလှုပ်ပြီလားလှုပ်ရင်တော့သင်ရအတ္တထဲမှာဝိညာဉ်ရဘလောက်ပဲနုနေနုနေတကူအခွင့်အာဏာစီးထွက်ခြင်းသင်ခံစားလိမ့်မယ်။ရင့်ကျက်တော်သူလည်းရင့်ကျက်တော်သူအလျောက်ပေါ့။နုနေတော်သူလည်းနုနေတော်သူအလျောက်ပေါ့။သင်ရတက်တာထဲမှာတကူအခွင့်အာဏာစီးဆင်းလာလိမ့်မယ်။ဒါလေးကိုနားလည်စေချင်တဲ့ညီကောင်မတို့။ဥမာဆိုကြပါစို့ဒီချိန်ခေတ်ကာလမှာပြောတာလည်းခက်တော့ခက်တယ်။သို့တော်လည်းဝိညာဉ်သဘောနဲ့မြင်ကြည့်ရအောင်။ရဲသားတစ်ယောက်ကရဲအော်ဖီဆာပူလစ်အော်ဖီဆာတစ်ယောက်ကနေပြော။သူ့ရဲ့လက်နဲ့သူ့ရဲ့ဒစိတ်နော်ဘန့်ရှ်လေးရှိလိမ့်မယ်။သူ့ရဲ့ဒစိတ်လေး။အော်ပူလစ်ဆိုရင်ပြရတဲ့ဒစိတ်လေးလေးနော်။ကျွန်တော်တို့ရုပ်ရှင်ကားတွေထဲမှာတော့မြင်တွေ့ရတယ်အပြင်မှာတော့ခါမှမမြင်ဘူးသေးဘူးဆိုတော့ဒီဒစိရဲ့ဒီတနက်ရဲ့စကန်ထဲမှာထားခဲ့ပြီးတော့မှ uniform နဲ့အပြင်ကိုထွက်လာတဲ့ချိန်မှာဒီရဲသားတယောက်အနေနဲ့မလုံမချုံခံစားရမယ်လို့ထင်သလားငါကငါရဲရောဟုတ်ရဲ့လားငါတနက်ကဟိုမှာကြံခဲ့တယ်ငါဒစိကောင်မှာကြံငါရဲရောဟုတ်ရောဟုတ်ရဲ့လားဘေးကလူကိုလက်တို့ပြီးတော့ငါရဲလားမသိဘူးငါ့ကိုမေးကြည့်ပါဦးငါ့ကိုတေးချပြန်ပြီးဆက်စေးကြည့်ပါရှိမလားမရှိဘူးလက်နဲ့တစိမ့်ကြံခဲ့ရင်တော့မှဒီ uniform နဲ့တည်းလုံလောက်နေပြီ။ဘာကြောင့်လဲ။သူ့ကိုအခွင့်အာဏာရှိသောအစိုးရကနေပြီးတော့သူ့ကိုအခွင့်အာဏာအနှင်းထားတယ်။ဝိညာဉ်သားနဲ့ပဲနားထောင်အောင်နော်။ဆိုတော့အခွင့်အာဏာအနှင်းထားတယ်။ဒါကြောင့်ဒီအခွင့်အာဏာအနှင်းထားခြင်းခံစားရတဲ့အတွက်ကြောင့်သူ့ရဲ့ကိုယ်ခန္ဓာမှာလက်နဲ့မရှိရင်တော့မှတစိမ့်မရှိရင်တော့မှသူသည်တေချာပေါက်အဲ့ဒီအခွင့်အာဏာနဲ့အလုပ်လုပ်လို့ရလားမရဘူးလား။ရတယ်။ရတယ်။ကျွန်တော်ကဝစ်စုံတွေလိုက်ကြည့်နေတဲ့ရဲဝစ်စုံတွေသဘောကြတော့ eBay ကနေလှမ်းပြီးတော့မှားလိုက်တယ်ဆိုပါစို့ရောက်လာတော့ဟာလှလိုက်တာဝစ်ချန်လဆရာကြီးဆိုပြီးတော့ကောက်ဝစ်ပြီးတော့မှအပြင်ကိုထွက်ပြီးကျွန်တော်လဲရလဲရလုပ်မယ်ဆိုရင်အဆင်ပြေမလားမရဘူးအခွင့်အာဏာအနှင်းချင်းခံရတဲ့သူရဲသားတယောက်နဲ့အခွင့်အာဏာအနှင်းချင်းခံရတဲ့သူကပဲရဲတယောက်ရဲ့အခွင့်အာဏာကိုထုတ်သွင်းလို့ရတယ်ဒါပေမဲ့တစုံတယောက်သောသူကအခွင့်အာဏာအနှင်းချင်းမခံရဘဲနဲ့နိုင်ငံတော်အစိုးရကနေတက်မှတ်ထားတဲ့အခွင့်အာဏာကိုမရဘဲနဲ့ရဲဝစ်စုံကိုဝစ်ပြီးတော့မှအဲ့ဒီအတိုင်းပဲသွားပြီးလုပ်တယ်ဆိုရင်အဲ့ဒါကဥပဒေကိုချိုးဖောက်တဲ့အပြင်ပြစ်မှုမြောက်သွားတယ်ပြစ်မှုမြောက်သွားတယ်တင်ကြကြဝစ်ထားလေလေပြီးရင်ဟိုလူဖမ်းချုပ်ဒီလူဖမ်းချုပ်လှုပ်လေလေအပြစ်ကပိုပြီးကြီးလေလေပဲကြကြဝစ်ထားလေလေအပြစ်ပိုကြီးလေလေပဲထိုနည်း၎င်းမှညီကောင်မတို့ဝိညာဉ်အတ္တတဲမှာရှင်ဘုရင်ယေရှုခရစ်တော်ကိုမိမိရဲ့အတ္တတဲမှာနေရာပေးတော်သူကထိုအခွင့်အာဏာကိုလက်ခံကြိုဆိုတော်သူများဖြစ်တယ်။အခွင့်အာဏာရရှိထားတော်သူများဖြစ်တယ်။ဒါပေမဲ့ယေရှုခရစ်တော်နဲ့မဆက်ဆိုင်ဘဲနဲ့ထိုအခွင့်အာဏာကိုယူပြီးသုံးနေဆိုရင်အခွင့်အာဏာအနည်းချင်းမခံရတဲ့ရဲသားတွားပြီးမှစမ်းကြည့်တယ်လို့ပဲပြစ်မှုမြောက်တယ်လို့ပဲဝိညာဉ်ရဲ့မှာပြစ်မှုမြောက်တယ်တရားကိုဘယ်ထဲမှာတွေ့ရလဲသီလားတရက်တော့ယေဘရဟိရဲ့သားတာယေဘရဟိတာကေဝါရဲ့သူ့ရဲ့သားခုနှစ်ယောက်ကနဆုဆွဲတဲ့သူကိုသွားပြီးတော့မှယေရှုရဲ့နာမကိုသွားဆန်းတယ်ဟေးတပည့်တော်ဒီအားဖြင့်ယေရှုရဲ့နောက်လိုက်ဒီအားဖြင့်နဆုတွေကထွက်ကုန်ကြတယ်တော်တော်စွမ်းတာပဲ
အယေရှုနာမလို့ပြောလိုက်တာနဲ့နှဆိုးတွေကြောက်ပြီးထွက်ပြေးတာပဲတော်တော်စွမ်းတဲ့နာမပဲမင်းတို့ကြည်စမ်းညီကိုခုနှစ်ယောက်တိုင်းမြင်မှာပေါ့ကျန်းစာထဲမှာတော့မရေးထားဘူးကျွန်တော်ပုံဖော်ကြည့်တာတော်တော်စွမ်းပါဟာတငါတဲ့ပြညာမတက်တဲ့သူတွေအခွန်ခံတွေကတော့မှဒီနာမကိုသုံးဆွဲပြီးတော့မှအလုတ်ဖြစ်ရဲ့ငါတို့ကယေဘရဟိယသားတွေပဲငါတို့ကဗိမ္မာန်တော်ထဲမှာနေတဲ့ကောင်တွေပဲငါတို့ကအမြဲတမ်းနော်ဖျားเจ้าထဲမှာ service time မှာပါဝင်နေတဲ့သူတွေပဲအဲ့တော့ငါတို့လည်းပဲတငါသေးတွေပညာမတတ်တဲ့သူတွေကမှဒီယေရှုနာမသုံးရင်အလုတ်ဖြစ်သေးတယ်ငါတို့လည်းလုတ်ကြည့်တာပေါ့ဆိုတော့နှဆိုးဆွဲတဲ့သူကိုသွားလုတ်တာမလုတ်လဲသီးလားနှဆိုးကငါပေါ်လူတို့ဒီယေရှုတို့ဒီပေါ်လူတို့ဒီအပေါ်လူတို့ဒီမင်းတို့ကဘယ်ကကောင်နေလဲဆိုပြီးတော့မှသူတို့ပုံမှာတက်ပြီးတော့မှနိုင်တာခုနှစ်ယောက်ကသူ့ကိုနှဆိုးဆွဲတဲ့သူတယောက်ကိုမနိုင်ဘူးနှဆိုးဆွဲတဲ့သူကသူတို့ရဲ့ခုနှစ်ယောက်ပုံမှာတက်ပြီးတော့မှနဘန်းလုံးတော့အင်ဂျီမပါဘဲနဲ့ကိုတို့လုံးနဲ့ပြန်ပြေးရတယ်ကြည့်နော်ဘာဖြစ်သွားတာလဲခရစ်တော်ကိုမရဘဲနဲ့ခရစ်တော်ရဲ့နာမကိုသုံးဆွဲရင်အဲ့ဒါကပြည့်မှုမြောက်သွားတယ်ယန်သူကပို့ပြီးတော့မှတင်းအတက်တာထဲမှာအလုံးလုံးလို့ရသွားတယ်ဒါကြောင့်တင်းတီဒီနေ့ယေရှုခရစ်တော်ကိုတကယ်ယုံကြည်ရဲ့လားဟယ်လိုညီကောင်မတော်တို့ရှင်ပြန်တည်ဦးသောယေရှုခရစ်တော်ကိုသင်နေရပြီးမှသာလေဒီဖျားရဲ့နိုင်ငံတော်ကအနှင်းနဲ့အခွင့်အာဏာသင်ရဲ့အသက်တာမှာအလုံးလုံးလာတာအခုမှသင်နှန်းကဆင်းလာပြီးမှရဲဝတ်စုံကိုကောက်ွက်တဲ့ရဲမှလည်းပဲအခွင့်အာဏာရှိနေတယ်နှစ်ပေါင်းများစွာရဲထဲမှာပဲနေနေခဲ့တဲ့သူပေါ်မှာလည်းအခွင့်အာဏာရှိနေတယ်ညီကောင်မတော်တို့အဆင့်နေတော့မတူဘူးပေါ့ဒါပေမဲ့အခွင့်အာဏာကတော့ operate လုပ်လို့ရနေပြီဒုနီတော်မသင်သည်ဝိညာဉ်အသက်တာထဲမှာအခုမှမွေးဖွားလာတဲ့သူဖြစ်ရင်တောင်မှသင်စီမှာအခွင့်အာဏာရှိရယ်ဆိုနားလဲအောင်ဟာလေလုယာသင်စီမှာဖျားခင်အနှင်းထားတဲ့တကိုးအခွင့်အာဏာရှိတယ်အဲ့ဒါကသင်အုပ်ဆရာတယောက်စီမှာပဲရှိရမယ်အခွင့်အာဏာမဟုတ်ဘူးရှက်ဖက်တယောက်ထဲမှာပဲရှိရတဲ့အခွင့်အာဏာမဟုတ်ဘူး ship နေနဲ့လဲဆိုင်နေတိုးနေနဲ့လဲတိုးအရွယ်ရောက်ပြီးသားတိုးနေနဲ့ဆိုင်တယ်လို့ lamb လို့ခေါ်တဲ့တိုးတငယ် babies လေးတွေနဲ့လဲဆိုင်နေဟယ်လိုဒီဟာကဝိညာဉ်ရေးရမှာဖခင်အရွယ်ရောက်နေတော့သူတို့ဒီခွင့်အာဏာတကိုးခွင့်အာဏာသက်ဆိုင်တယ်လို့ဝိညာဉ်ရေးရမှာလူပြိုအပြိုရွယ်ရောက်နေတဲ့သူတွေလည်းဒီကိုးခွင့်အာဏာနဲ့ဆက်ဆိုင်တယ်ထိုနည်းလောက်မဲ့ဝိညာဉ်ရေးရမှာနှုတ်နေတဲ့ဝိညာဉ်ရေးရမှာတငယ်ဖြစ်နေတဲ့ကလေးတွေနဲ့လည်းပဲဝိညာဉ်ရေးကကလေးသူငယ်တွေနဲ့လည်းပဲသက်ဆိုင်တယ်တခါကြီးကျကျွန်တော်တို့ကနော် online မှာအတွေ့များရပြီး social media ပေါ်မှာဟောပြောခြင်းအပြင်နာမည်ကြီးနေတဲ့နော် YouTube တွေကကြည့်တယ် social media ကြည့်ပြီးဟာဒီဆရာဆရာမအရန်နှုတ်ကပတော်ဝင်းကတော့အရန်ကောင်းတာပဲသူစီမှာတော့ဗိတ်သိက်ကတကယ်အခွင့်အာဏာတကူကတော့အမြင့်ဆုံးရှိနေမှာပဲလို့ထင်တတ်တယ်ပြီးတော့ကိုကိုကို short တွတ်တယ်ညီကောင်မတို့ဒီနေ့ဒီနှုတ်ကပတော်အပြင်တင်ပါကိုနားလဲရမလဲတင်းသည်ဖရားရဲ့စကားကိုနားထောင်ပြီးတော့ခြေလန်းလန်းနဲ့သူဖြစ်ရင်တင်းရဲ့အပေါ်မှာကောင်းကင်နိုင်ငံတော်ရဲ့အခွင့်အာဏာကလှုပ်ရှားနေတယ်တင်းလျှောက်တဲ့နေပေတိုင်းမှာအဲ့အခွင့်အာဏာကအလုံးလုံးလာလိမ့်မယ်အဲ့တကူအခွင့်အာဏာစီးထွက်တဲ့ခါမှာရန်သူရဲ့မျိုးရိုးမျိုးပြတွေကပြိုကျပြစီးလိမ့်မယ်နဆိုးတွေကထွက်ခွာသွားရလိမ့်မယ်။သင်ရောက်တဲ့နေပေတိုင်းမှာနဆိုးတွေတုံလှုပ်ချောက်ချားလိမ့်မယ်။ဘာကြောင့်လဲ?သင်ဒီခရစ်တော်ကိုယူတင်ဝတ်ဆောင်ထားသောသူဖြစ်တယ်။သင်ဒီခရစ်တော်ကိုယားထားသောသူဖြစ်တဲ့ကြောင့်ခရစ်တော်ခန့်အပ်ထားတဲ့ပေးအပ်ထားတဲ့အခွင့်အာဏာကသင်ရဲ့လက်ထဲမှာရှိနေတာဖြစ်တယ်။ဘုရားနာမတော်ကြီးဘုန်းကြီးပါစေ။ကဲဒီစကားလေးကိုဆက်ပြီးတော့မှလေ့လာရအောင်။နံပါတ်1ချက်နေနဲ့နံပါတ်1ချက်နေနဲ့သင်ဟာတောခွေးစုကြားထဲမှာသိုးတငယ်။မွေနဲ့ကင်မီကောက်အပေါ်မှာနိုင်တော်လင်းယုံဖြစ်တယ်။ဒီစကားလေးကအရင်စိတ်ဝင်စားဖို့ကောင်းတယ်အငယ်၃လေးကိုထိုးပြပေးပါဦးနော်အငယ်၃ကတင်းတို့သွားလေသည့်အရာမှာတဲ့တောခွေးစုသေးတို့သိုးတငယ်တို့ကိုစီလွတ်တကယ်တို့တဲ့ဒီနေရာမှာတွေ့ရပြီတောခွေးစုသေးတို့စီလွတ်ချင်းခံရတဲ့သိုးတငယ်ဒါဆိုရင်ကျွန်တော်တို့ကဘာကိုနားလေလေးရှိလဲဆိုတော့ဒါက traditionally ကျွန်တော်တို့ကြားခဲ့ရတာဟိုငငယ်လေးတွေကကြားခဲ့ရတာကမင်းတို့ကတော့ခွေးစုထဲမှာသွားရတဲ့သိုးငယ်ဖြစ်တယ်လို့ပြောတဲ့ခါမှာကျွန်တော်တို့ကဝิญญရေးရာလောကမှာသွားပြီးအဲ့ဒါကိုမြင်အောင်တယ်ဟာငါတို့အမှုဆောင်တဲ့ခါမှာယေရှုကြောင့်ပြောတဲ့ခါမှာငါတို့အမှုတော်မြတ်ထဲမှာခြေလှမ်းလှမ်းတဲ့ခါမှာငါတို့ကိုဝိုင်းပြီးကြိုက်မဲ့ဝิญญဆိုးနဲ့ဆိုးစားတဲ့မနက်ကမြေခွေးလိုပဲချောင်းနေတာငယ်တော့ကျွန်တော်ကြားဘူးတဲ့တရားဟောချက်ကိုပြောတာနော်ကျွန်တော်ကြားခဲ့ရတဲ့နှုတ်ကပတ်တော်ကအဲ့လိုပဲမင်းတို့သွားတဲ့ခါမှာသိုးငယ်ကဲတော့ဒီလောကထဲမှာဆေလိုချင်းခဲအဲ့တော့ဝိညာဉ်ဆိုးနတ်ဆိုးစားတဲ့အပေါင်းပါကမြေခွေးလိုပဲမင်းတို့ကိုကြိုက်ဖို့ချောင်းနေတာလေ့ရင်တော့ကြိုက်မှာပဲဒီနှုတ်ကပတ်တော်အဲ့လိုဆိုလိုချင်တာမဟုတ်ဘူးတေချာဖက်ကြည့်တဲ့ခါမှာမြေခွေးလို့ပြောတဲ့ခါမှာတောခွေးစုလို့ပြောတဲ့ခါမှာအဲ့ဒါကစာရန်နဲ့သူ့ရဲ့အပေါင်းပါဖြစ်တဲ့ဝိညာဉ်နတ်ဆိုးတွေကိုဆိုလိုချင်တာမဟုတ်ဘူးကျွန်တော်တို့အဲ့လိုသွားပြီးမှတ်လိုက်တော့ကျွန်တော်ရဲ့ယူဆကျွန်တော်ရဲ့ revelation ကလွဲကုန်ရော
ပြီးကျွန်တော်ကိုကျွန်တော်ပြန်မြင်တဲ့အရာကဟာငါဖျားမှုကိုဆောင်းတဲ့ခါမှာငါကိုစားတဲ့ငါတိုက်တော်မလားငါသွားပြီးဆူတောင်းပေးလိုက်ရင်ဒီနယ်မြေတဲကိုငါဝင်သွားရင်ဒီဖျားပေါ်ငါတက်သွားရင်ဒီနဆိုးဆွဲနေသူငါနှင်ထုတ်လိုက်ရင်အဲ့နဆိုးကငါ့ဘုံများပြန်ပြီးရောက်လာမလားဘာကြောင့်လဲကျန်းစာထဲမှာဒီတော်ခွေးစုတွေကလာကြိုက်လိမ့်မယ်လို့ပြောတာကိုငါတို့ကသိုးတငယ်အဲ့တော့တော်ခွေးစုတွေကြိုက်ချင်းခံရမယ်လို့သွားပြီးအမှတ်မှားနေတာတကယ်တော့ဒီနေရာမှာပေါ်ပြခြင်းတဲ့တော်ခွေးစုဆိုတာကဝိညာဉ်နယ်ပယ်ကိုပြောတာမဟုတ်ဘူးလောကထဲမှာရှိသောအခြေအနေကိုပြောပြတာဒါဆိုတော်ခွေးစုတွေကဘယ်သူတွေလဲဘာသာရေးမှာအင်မတန်ပြင်းထန်တဲ့သူတွေဖြစ်ကောင်းဖြစ်နိုင်တယ်တမာတရားကိုမြင်ပြင်းတဲ့တင့်ရဲ့မိတ်ဆွေတငယ်ချင်းအပေါင်းပါမိသားစုဖြစ်ကောင်းဖြစ်နိုင်တယ်တင်ရဲ့လုပ်ငန်းထဲမှာရှိတဲ့သူတွေဖြစ်ကောင်းဖြစ်နိုင်တယ်။တမာတရားပေါ်မှာတင်ရက်တီချင်းကိုမြင်ပြင်းတဲ့တနည်းအားဖြင့်အလင်းကိုမြင်ပြင်းတဲ့မှောင်မိုက်ကလောကသားတွေဖြစ်ကိုဆိုလိုခြင်းဖြစ်တဲ့ဒီနေရာမှာလောကထဲမှာသူတို့ကမြေခွေးတွေတင့်ကိုဖီးယားကသိုးတငယ်ကဲ့သို့ဖြစ်စေခြင်းနဲ့တခါလေကျွန်တော်တို့ကလေသိုးတငယ်ကဲ့သို့ဖြစ်ရမယ်ဆိုမြေခွေးတွေနဲ့တူပြိုင်ပြီးတော့မှမြေခွေးလှုပ်ချင်တာသူကိုက်ရင်ငါလည်းကိုက်မယ်သူတခိုက်ကိုက်ရင်ငါနှစ်ကိုက်ကိုက်ပြမယ်ငါကိုတခုံးပြောနှစ်ခုံးပြန်ပြောပြမှာငါဒီလိုလုပ်တော့ရတယ်ငါပြန်လုပ်ပြမယ်ဆိုတော့အရာဒီတင့်ကိုတင်ပြမြင်မှာတင်ဒီတော်ခွေကဲ့သို့ဖြစ်နေတာဟဲ့လုံးညီကောင်မတို့လောကကလူတွေတင့်ပေါ်မှာလှုပ်ဆောင်တဲ့အတိုင်းပဲပြောဆိုတဲ့အတိုင်းပဲတင်ကလောကသားဆန်တဲ့အခြေအနေတွေတုံ့ပြန်ဖို့ဘုရားလိုတော့မရှိဘူးဟဲ့လုံးတင့်ကိုဘာလုပ်ခိုင်းတာလဲတိုးတငယ်ကဲ့သို့ငြိမ်ငြိမ်လေးပဲနေလိုက်ငြိမ်ဝတ်စွာနေလိုက်တုံ့ပြန်ဖို့အလိုမရှိဘူးဘုရားကဟဲ့လုံးအာမင်ထူနိုင်သေးရဲ့လားအဲ့တော့ဆိုစရာကျွန်မကကြိတ်ပြီးခံရတော့မှာပေါ့ကျွန်တော်ကခံရတော့မှာပေါ့ညာကျန်းစာမှာပြောပြီးသားမင်းတို့ကငါအားဖြင့်နဲ့လူတွေရဲ့ကဲ့ရဲ့ခြင်းရှုံချခြင်းနှိပ်စက်ခြင်းခံရမယ်ဒီလောကမှာသင်သည်ဒုက္ခဆင်းရဲကိုသေချာပေါက်ကြုံတွေ့ရလိမ့်မယ်သို့တော်လည်းမစိုးရိမ်နဲ့ငါသည်လောကကိုအောင်ပြီဟာလေလုယာဟာလေလုယာအာမင်တင်ရအောင်မြင်ခြင်းကလေသူတို့နဲ့ရှင်ပြန်ပြီးပြန်ကြိုက်ဖို့လုပ်တဲ့ထဲကမဟုတ်ဘူးတခါလေကျွန်တော်ကသူနဲ့ကိုနဲ့နဘန်းပြန်လုံးမှာကိုကအားကြီးမှသူ့ကိုနိုင်မယ်လို့ထင်တာမဟုတ်ဘူးမဟုတ်ဘူးနူးညံ့သိမ်မွေခြင်းထက်ကနေဘုရားကတကူကိုထည့်ပေးထားတယ်အောင်မြင်ခြင်းကိုထည့်ပေးထားတယ်တင်ကညင်ဝတ်စွာနေခြင်းတွေကနေအောင်မြင်ခြင်းကိုဘုရားသခင်ထုတ်ဖော်လိုက်မယ်ဟာလေလုယာလောကမှာရှိတဲ့လူတွေနဲ့ကိုကရင်ဆိုင်ရပြီဆိုရင်ကျွန်တော်တို့ဆိုရင်တမန်တော်ပေါ်မှာယက်တည်တဲ့ခါမှာမြင်ပြင်းတဲ့သူတွေအများကြီးရှိတယ်တိုက်ခိုက်တာတခြားသူမဟုတ်ဝิญဉ္ဇိုးနဲ့ဆိုးတွေတိုက်ခိုက်တာမဟုတ်ဘူးကိုဘေးနာလူကပဲကို့အရင်ဆုံးတိုက်တာကိုချစ်ရပါတယ်ဆိုရင်လူတွေကပဲကို့အရင်ဆုံးတိုက်တာကို့အရင်ဆုံးကြိုက်တာအော်နားလိုက်တာရှေးလည်းကြိုက်တယ်အဲ့တော့နင်ကြိုက်လားငါလည်းပြန်ကြိုက်တာဗောဆိုရင်နင်လည်းတော့ခွေးဖြစ်သွားပြီတင်လည်းတော့ခွေးဖြစ်သွားပြီခွေးအဖြစ်မခံနဲ့ဟယ်လိုတင်ကတိုးဖြစ်တယ်ညင်ဝတ်စွာသာနေလိုက်ဖျားကြံတာသူ့အလုပ်လုပ်သူလိုက်လိမ့်မယ်လောကကလူတွေနဲ့ကျွန်တော်တို့ကတမာတရားနဲ့ပြောတဲ့ခါမှာအပီးယူမလုပ်ရတော့ဘူးတမာတရားမှာတင်ရက်တီလေးလေးတင်ရဲ့နေပေကတဖြည်းဖြည်းကျင်းလာလေးလေလူတွေကတင့်ကိုမြင်ပြင်းလာအဲ့တော့မလုပ်နဲ့တင့်ကိုတိတ်ခါချမဲ့အရာတွေပြောလာလိမ့်မယ်တင်ဒုက္ခရအောင်လှုပ်လာလိမ့်မယ်ကြံစီလာလိမ့်မယ်တိတ်ခံရလိမ့်မယ်ကျမ်းစာထဲမှာပြောပြီးသားခံကိုခံရလိမ့်မယ်ငါရဲ့နာမအဖြစ်ညှင်းဆဲဒုက္ခကိုရောက်တော်သူကမင်္ဂလာရှိတယ်တဲ့ငါကလည်းလောကကိုအောင်တော်သူဖြစ်တယ်တဲ့ဟာလေလုယာခရစ်တော်အဖြစ်တည်တည်ခံနိုင်ရသောအခွင့်ခံနိုင်ရရှိသောအခွင့်ကိုဘုရားကပြင်ဆင်ပေးပါလိမ့်မယ်ဒါပေမဲ့ကျွန်တော်အမှန်မှားတာလေရန်သူစာတန်နဲ့ဆိုရင်တော့ခုအငယ်6လေးမှာ sorry 16မှာယာ16ကိုကျွန်တော်တို့ဒီနေရာလေးမှာထိုးပြပေးပါသင်တို့သည်မွေကင်မီကောက်တို့ကိုနိုင်ရသောအခွင့်နဲ့ရန်သူများကိုနိုင်ရသောအခွင့်တကူကိုငါပေး၏သင်တို့ကိုအဘယ်ဘီးမြမငင်းစေရကဲအဲ့ဆိုခုနပြောတော့တော်ခွေးစုတယ်လွတ်တယ်ဆိုတော့ခွေးအကိုက်ခံရမှာလေအခုကျတော့အဘယ်ဘီးမြမငင်းစေရဆိုဘာကိုဆိုလို့မှန်းမသိဘူးနင်တို့နားတဲ့နေပေထဲတော့သွားမယ်ဒါမှမဟုတ်နင်တို့မနာဘူးမနာဘူးဆိုမှနင်တို့နားလိမ့်မယ်နားတယ်ဆိုမှလည်းနင်တို့မနာဘူးဆိုဘသူရဲ့မျက်နှာကိုပြေးမြင်လဲအေးတယောက်တော့သူ့မျက်နှာပြေးမြင်ပါအဲ့လိုဖြစ်နေဦးမယ်ဆိုလိုချင်တဲ့အရာကဒါမှသင်နားမလဲဘူးဆိုရင်သင်လဲအဲ့ဒီခုနကဟိုတယောက်လိုဖြစ်သွားလိမ့်မယ်နားလဲစင်းချင်တယ်ဒါကဘာကိုဆိုလိုတာလဲဆိုတော့အခုနောက်ကမြေခွေးထဲကိုပို့လိုက်တဲ့တိုးတငယ်ဆိုတာကလောကမှာရှိတဲ့သင်ပတ်ဝန်းကျင်မှာရှိတဲ့ society လူမှုဖွဲ့စည်းသင်ရဲ့မိသားစု families သင်ရဲ့ friendsနော်တင်းရဲ့တငယ်ချင်းမိတ်ဆွေဓာတ်တွေကိုဆိုလိုချင်တာတို့တို့ဒီတမတရားကိုမြင်ပြင်းနေဆိုရင်တင့်ကိုဝိုင်းကြိုက်လိမ့်မယ်ဝိုင်းပြီးဒုက္ခပေးလိမ့်မယ်အဲ့ဒီအချိန်မှာတင်းကငြိမ်ဝတ်စွာနေဖို့ဒါပေမဲ့တစ်ဖက်မှာဝิญဉ်လောကနဲ့ပတ်သက်ရင်ဒါကိုပြောချင်တာတင်းတို့ဒီမွေကင်မီကောက်အဲ့ဒါမွေလို့ပြောပြီးဆိုကြတဲ့ကင်မီကောက်လို့ပြောပြီးဆိုကြတဲ့ဒါကကျန်းစာရဲ့သဘောတရားရာနှဆိုးနဲ့စာတန်ရဲ့အပေါင်းပါဒီဓာတ်တွေကိုပြောတာ
ရန်သူတို့ပေါ်မှာသင်တို့ကိုနိုင်ရတော့အခွင့်တကူငါပေးတယ်အဘယ်ဘေးမြမငင်းစေရဟာလေလုယဒါဆိုရင်ရန်သူနဲ့ဆိုင်တဲ့ရရန်သူဆိုဝိညာဉ်နယ်ပယ်ထဲမှာနတ်ဆိုးဝိညာဉ်ဆိုးစာရမနဲ့အပေါင်းပါတွေနဲ့တိုက်ခိုက်တဲ့အချိန်မှာတော့တင့်ကိုလာကြိုက်ဖို့ကြိုးစားတဲ့အချိန်မှာတော့တင်ကတိုးတငယ်ကဲသို့ညီဝဲပြီးနေရမယ့်အချိန်မဟုတ်တော့ဘူး။တင်ကလင်းယုံကဲသို့ဖြစ်တယ်။ရှင်သိကဲသို့ဖြစ်တယ်။ဟာလေလုယ။တင်ကိုဘယ်ဘေးမြလာညှင်းဆဲလို့မြဘာကြောင့်လဲတင်ကသူတို့ကိုနိုင်တော့အခွင့်အာဏာတကူဘုရားကပေးပြီးပြီ။ဘုရားနာမတော်ကြီးဘုန်းကြီးပါစေ။အဲ့ဒီ position တစ်ခုကိုတင်မလွဲသွားနဲ့။တင်မလွဲသွားနဲ့။လွဲရင်တင်ဒုက္ခရောက်လိမ့်မယ်။အဲ့တော့ဒီနေရာမှာပေါ်ပြတဲ့နတ်ဆိုးနော်မြေခွေးလို့တိုက်ခိုက်တာကိုဆိုလို့ကျင်တာမဟုတ်ဘူးဒါပေမဲ့နတ်ဆိုးနဲ့ပတ်သက်လာရင်သင်ကငြိမ်ခံရမယ်သိုးတငယ်မဟုတ်ဘူးအဲ့တော့ဒါလေးကိုပို့ပြီးရှင်းအောင်ပြောပြကျင်တယ်ကျွန်တော်ယုံကြည်သူတွေမျက်စိထဲမှာမြင်တဲ့နော်ကိုကိုမှတ်တဲ့အရာလေးပါနေလို့ဒီနှုတ်ကပတ်တော်ကပြန်ပြီးကျွန်တော်တို့ alignment ပြန်ပေးတယ်အဲ့တော့ကျမ်းစာထဲမှာထွတ်မြောက်ကျမ်းခန်းကြီး30မှာဘုရားကဘိသိက်စီကိုပြင်ဆင်ခိုင်းတယ်အိုးအစင်ပေါင်းမြောင်များစွာကိုကြော်ဖြတ်ပြီးတော့မှနောက်ဆုံးမှဘိသိက်စီရလာတယ်။အဲဘိသိက်စီကဘာကိုအမြဲတမ်းညင်ညွန်းတယ်လဲဆိုရင်ယေရှုခရစ်တော်ကိုညင်ညွန်းတာဖြစ်တယ်။ခရစ်တော်ရဲ့အသက်တာကိုညင်ညွန်းတာဖြစ်တယ်။အထူးတောင်းခံရအကြိတ်ခံရတယ်။ sacrifice လုပ်ရတယ်။နောက်ဆုံးမှ impotent တန်ဖိုးရှိရဘိသိက်စီ။ဒီဘိသိက်စီကတဲ့ဖျားသတ်မှတ်ထားတဲ့လူတွေကလွှဲရင်ဘသူ့ကိုပေါ်မှမလောင်းရဘူး။မတုံးရဘူး။ကိုယ့်ရဲ့အသုံးဆောင်ဖြစ်နေယူလို့မရဘူး။သွားတေချာပြောထားပြီးသားနောက်ထပ်မြောက်ကျမ်း30မှာကြည့်ရင်တွေ့ရလိမ့်မယ်။အဲ့ဒီဘိသိက်စီကိုဘာလောက်ခိုင်းလဲဆိုရင်တဲတော်မှာရှိတဲ့ဒဇာတွေကိုလိုက်ပြီးတော့မှတို့ခိုင်းတယ်ဒီအကြောင်းအရလည်းကျွန်တော်ခဏနာတော့ပြောပါတယ်ဒါပေမဲ့တေချာလေးနားထောင်ပေးပါတို့ခိုင်းတယ်တဲတော်ဒဇာတွေကအများကြီးရှိတယ်လေမီရှိုယာရစ်ပလင်ဒါကအကောင်တွေကိုတင်ပြောမီရှိုယာပြီးရင်ရေအင်းတုံးပြီးတဲ့အခါအထဲဝင်သွားရင်ဘယ်ဘက်မှာစီမီခုံညာဘက်မှာရှေတော်မို့ပြီးရင်ရှေတက်တက်မှာနန်းတာပေါင်းမီရှိုယာရစ်ပလင်ပြီးရင်အတွင်းထဲမှာပရိညင်တက်တာဒါမျိုးရှိတာအဲ့တော့ဝင်ဝင်ချစ်ပရိသတ်စည်းဝေးရတဲတော်မှာတွေ့ရတဲ့ရစ်ပလင်ကမီရှိုယာရစ်ပလင်ဖြစ်တယ်။တိုးနွားနော်တိတ်ဆန်တွေကိုယူလာပြီးတော့မှအဲ့ပေါ်မှာတင်ပြီးမီရှိုယာတယ်။စဉ်းစားကြည့်တင်အိမ်မှာဘာဘီကျူးလုပ်ဘူးလားမလုပ်ဘူးရင်တော့မှဘာဘီကျူးဆိုင်သွားစားဘူးတယ်မလား။ဘာတွေ့ရလဲဒီဘာဘီကျူးกินတဲ့စင်ကစကားလေးကกินလိုက်ပြီဆိုဘာဖြစ်သွားလဲမဲတူးပြီးတော့မှသွေးတွေဘာတွေနဲ့နော်လောင်ကျွမ်းသွားတဲ့ခါကျတော့မဲတူးပြီးတော့မှညစ်ပတ်ပီသွားတယ်စင်စားကြည့်တိတ်ဆန်ပေါင်းမြောင်များစွာကိုတတ်နေတဲ့ဒီရစ်ပလင်ကြီးမီရှိုယာရစ်ပလင်ကြီးဘလောက်တောင်ညစ်ပတ်မလဲနန်းစော်မလဲယွန်းရှာပွဲကောင်းမလဲအဲ့တော့ဘုရားကဒီလိုမပြောဘူးမင်းတို့ဘိသိက်စီရရင်အဲ့ဘိသိက်စီကိုပုံကြီးနဲ့တဲလာပြီးရင်ခုနကတင်နေတဲ့မင်းညစ်နေတဲ့ကြီးတွေကိုပြောင်းသွားတိုက်တေချာပုတ်လုံးဝပြောင်းလဲသွားပြီဆိုငါဒီတန်ရှင်းသောအရာဖြစ်တယ်အလွန်တန်ရှင်းသောရစ်ပလင်ဖြစ်တယ်လို့ငါသတ်မှတ်မယ်လို့ကျမ်းစာထဲမှာမပြောထားဘူးဘာလို့ခိုင်းလဲသိလားရလာတဲ့ဘိသိက်စီကိုတို့ပဲတို့ခိုင်းတာဒီမှာညစ်ပတ်နေတာအများကြီးပဲလေကိုတော့ဒါပေမဲ့ဘုရားကဘာလို့ခိုင်းလဲတို့ပဲတို့ခိုင်းတာတို့လိုက်တာနဲ့ဒီဘိသိက်စီထိပြီဆိုတာနဲ့အဲ့ဒီပစ္စည်းကိုဘုရားကဘယ်လိုပြောလဲသိလားတန်ရှင်းတော့ရအလွန်တန်ရှင်းတယ်လို့ငါမှတ်တယ်တဲ့ဟာလေလုယာဒီချစ်တော်ညီမတော်တင်းရဲ့အတ္တတာဒီအင်မတန်ညစ်ပတ်ပေးရင်နန်းစော်ပြီးမှအော်ဂရီဆန်ဆရာကောင်းတဲ့အတ္တတာဖြစ်တော်လဲပဲဘိသိက်စီဒီယူသောခရစ်တော်ကိုတင်ရသွားတဲ့အခါမှာဘုရားသခင်ရှေ့မှာတင်ကအလွန်တန်ရှင်းတော်သူလို့သတ်မှတ်တယ်ဝေါတင်ကိုသူတော်ကောင်းလို့တော်ဘုရားသတ်မှတ်ပလိုက်တယ်ဒါကြောင့်ကျမ်းစာမှာသူတော်ကောင်းဆုတောင်း၍အရှင်ကြီးသောပရနာကျွန်တော်ကျမ်းစာကြောင်းမှာဟိုမှာတောင်ကူမှာသွားတင်တာကဲဒီထဲမှာသူတော်ကောင်းနေရှင်လက်ထောင်ပေးပါအောင်ဆိုဩတယောက်မှလက်မထောင်ကြဘူးတယောက်မျက်နှာတယောက်ကကောက်ပြီးထောင်လိုက်တော့အကုန်လုံးကဝိုင်းကြည့်ကြတယ်။ဟာမလေသူတော်ကောင်းတာအမသူ့ပုံစုံများသူတော်ကောင်းတယ်အမအဲ့လိုအကြည့်တွေနဲ့ဝိုင်းကြည့်တာသူတော်ကောင်းဆိုကျန်းစာရခရစ်တော်ကိုသင်နေရာပေးတာနဲ့လူတွေရဲ့သတ်မှတ်ချက်မှာပြောင်းလဲချင်မှာပြောင်းလဲအောင်မယ်ဒါပေမဲ့ဖခင်ရှေ့မှာတော့သင်ပြောင်းလဲသွားပြီ။သင်ကအင်မတန်အဖိုးထိုက်တန်တဲ့တန်ရှင်းသောသူဖြစ်နေဖခင်ကလက်ခံလိုက်ပြီ။ဟာလေလုယာ။ရှင်နော်ဘိသိက်စီလေးတတို့လေးကအင်မတန်ညစ်ပတ်တဲ့ရစ်ပလင်တစ်ခုလုံးကိုတန်ရှင်းစေနိုင်တယ်။ဒီနေ့ခရစ်တော်ရဲ့အသွေးတော်အပြင်သင်သည်ဘလောက်ပဲဘိုးစင်ပေါက်ဆက်ကပါလာတဲ့ပီဇာပြည့်ဒုစရပြည့်ဘလောက်ပဲပါလာခရစ်တော်ကိုယုံကြည်လက်ခံတဲ့ခါမှာဘုရားခင်ရှင်မှာသင်သည်တန်ရှင်းသောသူဖြစ်သွားတယ်။ဟာလေလုယာ။အဲ့တော့ဒီဘိသိက်စီနဲ့တိုးသမျှသောအရာခတ်သိမ်းကတန်ရှင်းသွားရတယ်။ကျွန်တော်ယေရှုခရစ်တော်အနာရောဂါတွေတွေကိုဆူတောင်းပေးတဲ့ခါမှာကုသတဲ့ခါမှာအဲ့ထက်မှနူနာတွေတွေလည်းပါလာတယ်ပညာတိရဲ့ကျန်းစာရဆိုရင်နူနာတဲ့နဲ့သွားပြီးထိလိုက်တဲ့သူက9ရက်မစင်ကြဘူး
ဒါပေမဲ့ယေရှုခရစ်တော်ကင်လိုက်တဲ့ထိလိုက်တဲ့ယေရှုခရစ်တော်နဲ့တွေ့ဆုံတဲ့သူတိုင်းကသူတို့စီထဲမှာရှိနေတဲ့မတန်ရှင်းခြင်းကယေရှုစီကိုကူးဆက်သွားတာမဟုတ်ဖိနဲ့ယေရှုရဲ့တန်ရှင်းခြင်းကမတန်ရှင်းတဲ့သူရဲ့အတ္တမှာကူးဆက်ပြီးတန်ရှင်းခြင်းရသွားတယ်။သွေးသွနာဆွဲနေတဲ့အမျိုးသမီးကသူတို့ရဲ့ခေတ်ကာလမှာစကားမပြောဘဲနဲ့မကြွေးကြော်ဘဲနဲ့ကျမကသွေးသွနာဆွဲနေပါတယ်သွေးသွနေပါတယ်ဆိုတော့အော်ပြီးလူကြားထဲမှာသွားအဲ့ခါကျရင်လူတွေအကုန်လုံးက share ပေးရတယ်။ဘာကြောင့်လဲအဲ့သွေးသွနာဆွဲတဲ့အမျိုးသမီးကထိရင်ခုနရမစင်ကြတော့ဘူး။သွားပြီးတော့တက်ပြင်မှာသွားနေပြီးတော့တင်တန်ရှင်းစင်ကြအောင်လှုပ်ပြီးမှပြန်လာအဲ့တော့အလုရှုပ်တယ်။အဲ့တော့ထိလိုက်တာနဲ့မစင်ကြတော့ဘူး။မစင်ကြတော့သူနဲ့ထိရင်မစင်ကြဘူးဆိုတော့ပြည့်ညတ်တရားအောက်မှာဣသရေလလူမျိုးတွေကနေခဲ့ရတာ။ဒါပေမဲ့ဘသူမှမသိအောင်ချိန်မေးပြီးတော့မှလူကြားထဲကိုတိုးဝှေ့ပြီးတော့မှယေရှုခရစ်တော်သွားထိတယ်။အဲ့တော့သူထိခဲ့တဲ့လူတွေအများကြီးရှိခဲ့ပြီ။အကယ်၍များသာဒီအမျိုးသမီးကမတန်ရှင်းတဲ့သူဖြစ်တယ်ဆိုတော့လူတွေကတွေ့သွားပြီ။သိသွားပြီဆိုရင်အကုန်လုံးကဂဲနဲ့ဝိုင်းပြစ်ပြီးတတ်ရတဲ့ဥပဒေရှိတယ်။ဒါပေမဲ့အမျိုးသမီးကယေရှုကိုသွားထိလိုက်တော့သူရဲ့အထဲမှာရှိနေတဲ့မတန်ရှင်းခြင်းကယေရှုစီကိုကူးဆက်သွားတာမဟုတ်ဖိနဲ့ယေရှုခရစ်တော်ရဲ့တန်ရှင်းခြင်းကသူ့စီကိုဝင်လာတဲ့အခါမှာဟယ်လိုအဲ့မျိုးသမီးကသွေးတော်နာဆွဲခြင်းကနေချမ်းသာသွားတယ်ဟာလေလုယာဒီနေ့သင်ဒီယေရှုခရစ်တော်ကိုယူတင်ဝတ်ဆောင်တော်သူဖြစ်တယ်ဆိုရင်ခရစ်တော်ကိုနေရာပေးတော်သူဖြစ်တယ်ဆိုရင်ခရစ်တော်နဲ့သွားလာတော်သူဖြစ်တယ်ဆိုရင်သင်ဒီခရစ်တော်ကိုတည်ဆောင်နေတော်သူဖြစ်တယ်ခရစ်တော်ရဲ့အခွင့်အာဏာကိုတည်ဆောင်နေတော်သူဖြစ်တယ်ဒါကြောင့်သင်နဲ့ထိတွေ့သောသူတွေကသူတို့စီကအပြစ်တရားသူတို့စီကမချမ်းမှချင်သူတို့စီကနတ်ဆော့စ်နဲ့သက်ဆိုင်တဲ့အရာတွေသင်စီကိုကူးဆက်လာမှာမဟုတ်ဘဲနဲ့သင်စီကခရစ်တော်ရဲ့တန်ရှင်းခြင်းကောင်းကြီးမင်္ဂလာပဲသူတို့စီကိုကူးဆက်ရမှာဖြစ်တယ်။ဟာလေလုယာ။အာမင်။ကျွန်တော်တို့ကြားရတဲ့အရာတွေကဘာတွေလဲဆိုရင်လူတွေကိုလိုက်ပြီးတော့မှလက်တင်ပြီးဆူတောင်းတဲ့ခါမှာတချို့ပြောတယ်လေ။နော်။လက်တင်ဆူတောင်းပြီးတဲ့ခါမှာအိုးခါနာတဲ့သူကိုသွားပြီးဆူတောင်းပေးလိုက်တာ။ဟိုခါနာတဲ့သူကချမ်းမာသွားတယ်။အဲဆူတောင်းပေးလိုက်တဲ့တော့ခါပြန်နာသွားတယ်အဲ့လိုမျိုးတွေခဏခဏကြားရလေကျွန်တော်ကကြားခဲ့ရတာကျွန်တော်စီလာပြောလို့ငါတဲ့သွားပြီးလက်တင်ပြီးဆူတောင်းပေးလိုက်တာတဲ့ဟိုတယောက်ကကြမ်းမာသွားတယ်အဲ့တယောက်ရဲ့ခါနာခြင်းငါစီရောက်သွားတယ်နတ်ဆိုးကိုသွားပြီးဆူတောင်းလိုက်တာအဲ့နတ်ဆိုးရဲ့အလုတ်လုတ်တဲ့အရာကသူ့စီကိုရောက်သွားပြီးမှသူကတော့ဟိုတယောက်ကတော့ကြမ်းမာသွားတယ်လွတ်မြောက်သွားတယ်ဆိုရင်ဟယ်လိုအတိတ်ပဲရှိရလားခရစ်တော်ဆူတောင်းပြီးတဲ့ခါမှာလေမျက်စိကန်းတဲ့သူကမျက်စိမြင်သွားပြီးခရစ်တော်ကစံတော်ဝါးနဲ့ဟေ့ငါလမ်းပြပါအောင်ဆိုတာရှိလားကျန်စာတော်မှာဖတ်ဘူးလားခြေလက်တင်တဲ့သူလက်ထားလို့ဆိုပြီးတော့မှအဲ့ရကိုဆောင်းသွားဆိုယေရှုအဲ့ချိန်မှာဘုံဆိုပြစ်လဲသွားတာတွေ့ဘူးလားဟယ်လိုယုံကြည်သူတွေရဲ့အမြင် mindset ကလွဲနေတယ်ဒီနေ့ခရစ်တော်ကိုယာထားတော်သူဖြစ်ရင်တေချာပေါက်တင့်အပြင်လူတွေကောင်းကြီးခံစားလိမ့်မယ်ဒါပဲအဲ့တော့ကျွန်တော်လက်တင်ဆူတောင်းပေးလိုက်တော့အဲ့လူကကြားမှာပြီအဲ့လူရဲ့မတန်ရှင်းခြင်းမကြားမှာကျွန်တော်စီရောက်သွားတာဆိုတော့ဘာနဲ့တွေ့လဲသိလားဥမာကျွန်တော်အဲ့လိုမျိုးဖြစ်ချင်းဆိုကျွန်တော်ဒုက္ခရောက်ပြီဥမာသင်ကပြည်တစားလုံနေတဲ့အမျိုးသမီးတယောက်ကိုနောင်တတရားနဲ့ဆက်ဆံတဲ့ယောက်ကျွန်တော်ပြောပြပြီးတော့မှကဲတင်ချင်းရသွားပြီးတော့မှအဲ့ဟာသူ့ပေါ်မှာလက်တင်ပြီးကျွန်တော်ဆူတောင်းပေးလိုက်သူကနောက်တနေ့ကျတော့တန်ရှင်းတဲ့သူပြောကျွန်တော်ကနောက်တနေ့ပြည်တစားဖြစ်သွားသလိုအယံသမားရောက်လာတယ်အယံသမားကိုပြောပြပြောယေရှုခရစ်တော်မင်းကိုချစ်တယ်ချစ်တယ်အော်ဟိုပြီးရဲ့ဆိုယေရှုခရစ်တော်ခေါ်ပေးလိုက်လက်ခံချေမင်းပေါ်ငါလက်တင်ပြီးဆူတောင်းပေးမယ်နောက်တနေ့ကျကျွန်တော်အယက်ခွက်ကြီးကိုင်းပြီးတော့မှဟာတူဟယ်လိုအတိတ်ပဲရှိရလား No. ဒီနေ့စာရင်ကတင်းကိုလက်တလုံးလှည့်ထားတာလက်တလုံးချလှည့်ထားတာညီကောင်မောင်တို့တင်းဒီခရစ်တော်ကိုယားထားတော်သူဖြစ်ရင်တင်းအားဖြင့်လူတိုင်းကကောင်းကြီးခံစားရလိမ့်မယ်ဒါပဲအဲ့ဒါကိုယုံကြည်ဆွဲလမ်းဖို့ဖြစ်တယ်ဒါကြောင့်နတ်ဆိုးဆွဲတဲ့သူတွေ့ရင်နှင်ထုတ်ဖို့မကြောက်နဲ့ဘာကြောက်လဲအခုအယောက်80ဝိညာဉ်ရေးမှာအင်မတန်နုနေတယ်ဘာမှမသိဘဲနဲ့လှုပ်လိုက်တော့ဟုတ်ပြီသွားမှာပေါ့ဆိုပြီးတော့မှသွားတဲ့သူတွေအားဖြင့်တော့မှနတ်ဆိုးတွေကနှင်ထုတ်ထွက်ပြေးရတယ်ဒါကြောင့်တင်းရဲ့တက်တာထဲမှာလဲခရစ်တော်ကဘလောက်ပဲဝိညာဉ်ကြီးကနှုတ်နဲ့နှုတ်နဲ့ဖရားရဲ့အလုတ်ကိုတင့်ရှိကိုရောက်လာလို့လှုပ်ဖို့နှိုးဆော်လာပြီဆိုရဲရင်သာလှုပ်တင့်သေးကနေတကိုးအခွင့်အာဏာစီစဉ်တက်ရောက်လာလိမ့်မယ်ဒါကြောင့်ညီကောင်မတို့တင့်ရဲ့ဖြစ်ခြင်းနှမျိုးမမေ့နဲ့လောကနဲ့ဆိုင်နေဆိုရင်လောကထဲကိုတင့်ကိုပို့လိုက်တယ်ဆိုရင်တင့်ဘေးနားမှာဝိုင်းပြီးကြိုက်မဲ့မြေခွေလောကသားတွေရှိနေတဲ့အခါမှာလာကြိုက်တဲ့အခါမှာသူတို့တုံ့ပြန်တယ်လို့မျိုးတင့်တုံ့ပြန်ဖို့အလိုမရှိဘူးဖရားကအဲ့ချိန်ကာလကြာရင်တင့်ကတိုးတငယ်တို့တော့လေဝိညာဉ်ဆိုးနဲ့ဆိုးရည်နဲ့သင်ကရှင်ပြန်ရတော့မယ့်အနေအထားမျိုးเนาะစာရင်ရဲ့မျိုးရိုးမျိုးပြတွေကိုဖြိုဖျက်ရမယ့်အနေအထားမျိုးဖြစ်တယ်ဆိုရင်သင်ကအမြဲတမ်းမှတ်ပါငါကချင်းသေးဖြစ်တယ်ငါကလင်းယုံဖြစ်တယ်မွေတို့ကင်မီကောက်တို့ဆိုလင်းယုံကိုဘလို့မှပြန်ကြိုက်လို့မရဘူး तू မကျွမ်းကျင်တဲ့နယ်ပယ်ထဲကိုလင်းယုံကခြီသွားတာမွေဆိုတာကမြေကြီးပေါ်မှာပဲကျွမ်းကျင်တာလေလှစ်ခနဲ့လှစ်ခနဲ့ပြေးလို့ရတယ်လေပြန်ပေါက်လို့ရတယ်လေဒါမှမဟုတ်မတင်သွားတာလေထဲကိုဘာကြောင့်လဲနယ်ပယ်မတူဘူးလေထဲကိုတင်သွားတော့ဟိုကောင်ကဘာလို့လှုပ်လို့မှမသိတော့မွေကอีเซ่ไปปิ่นปิชะปิ่นซ้วยอยู่ปิ่นอบอเหมี่ยวตัดตัวปิ่นซ้วยชะปิชะดาမျိုးเนี่ยနောက်ဆုံးมวยก็เล็ดช่อยาล่ะเวญีกุมารมาတို့ติ่นเนี่ย
ဖျားခင်ပေးအပ်ထားတဲ့ဒီနေပဲဝိညာဉ်နေပဲကစာတန်ဝိညာဉ်ဆိုးနတ်ဆိုးတွေအလုံးမဖြစ်တဲ့နေပဲဖြစ်တယ်။သင်ကအဲ့ဒီဝိညာဉ်နေပဲထဲမှာအသက်ရှင်နေရတာကျွန်တော်ပြောသဘောပေါက်ရလား။သင်သည်ဖျားခင်ရဲ့တကိုယ်အခွင့်အာဏာနဲ့လွှမ်းခြုံထားတဲ့ RAM ထဲမှာနေပဲထဲမှာအသက်ရှင်လျှောက်လန်းနေရတာအဲ့ထဲကိုဝင်လာတဲ့နတ်ဆိုးရဲ့အခွင့်အာဏာကဝင်လို့တောင်မရဘူးကတ်လို့တောင်မရဘူးဝင်လာရတဲ့သူတို့ဘာမှ operate လုပ်လို့မရဘူးသူတို့ဘာမှလုပ်လို့မရဘူးသင်လုပ်တဲ့အရာပဲသူတို့ခံရမှာသင်ရဲ့လက်ထက်မှာအဲ့ဒီအခွင့်အာဏာတကိုဘုရားခင်ပေးထားတယ်ဒါကြောင့်နေရာမလွှဲနဲ့တချို့ကကြတော့အမေလောကကိုအချင်းချင်းကြရင်ပြန်ပြီးတော့မှအဲသူကလှုပ်ချင်တာနော်ချင်းသိလို့လှုပ်ချင်တာလင်းယုံလို့လှုပ်ချင်တာစာရန်နဲ့စာရန်နဲ့ဆိုးရင်းရှေ့ကြတော့အဲသူငယ်လေးလို့ပဲပြန်ပြီးတော့မှဝစ်သွားတာမဟုတ်ဘူးနေရာမှားနေတယ်အမြင်မှားနေတယ်သင်ကိုဘုရားသခင်တာယုဖွင့်ပြပါစေ။ hallelujah ။အဲနံပါတ်3ချက်နေဒီနေ့မှာဘာကိုတွေ့ရလဲဆိုရင်နော်တင့်ရအခွင့်အာဏာကိုအသုံးပြုတဲ့ခါတင့်ရဲ့ပိုင်နဲ့ထဲကိုကျူးကျော်ထားတဲ့စာရန်ရဲ့လွှမ်းမိုးမှုကကြာရှုံးရတယ်။ hallelujah ။တခါတော့ထပ်ပြောရအောင်တင့်ရအခွင့်အာဏာကိုအသုံးပြုတဲ့ခါတင့်ရဲ့ပိုင်နဲ့ထဲကိုကျူးကျော်ထားတဲ့စာရန်ရဲ့လွှမ်းမိုးမှုကကြာရှုံးရတယ်။အငယ်18မှာယေရှုကလည်းစာတန်ဒီလျှက်စကဲ့သို့ကောင်းကင်မှကြာသည်ကိုငားမြင်ပြီအဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့မှ doctrine တွေရှိကြပါတယ်ကျွန်တော်ဟိုးရင်တဲကတီးခဲ့ရတဲ့အရာကဩဒါကလျှက်စကဲ့သို့ကြာတယ်စာတန်ကြာလာတယ်ဆိုတော့ဒါကဟိုးကဘာဦးမှာဖျားကိုပုံကန်တဲ့အတွက်ကြောင့်စာတန်နဲ့တကွာ3ပုံ2ပုံကိုမြေကြီးပေါ်မှာပစ်ချလိုက်တယ်တတိယကောင်းကင်ဘုံကနေပစ်ချလိုက်တဲ့အကြောင်းအရာကိုဖော်ပြတာလို့လူတွေကသုံးစွဲတယ်ဒါပေမဲ့မဟုတ်ဘူးယေရှုကဒီအချိန်လေးမှာဘာကြောင့်ဒီစကားကိုထည့်ပြောရတာလဲတေချာလေးစဉ်းစားကြည့်ရအောင်ဒီချိန်ကြမှာဘာလို့ယေရှုခရစ်တော်ကစာတန်ကကောင်းကင်ကနေကြတယ်လျှက်စကဲ့သို့ကြတယ်လို့ဘာကြောင့်ပြောရတာလဲဘယ်ချိန်မှာပြောတာလဲနတ်ဆိုးဒီကိုနှစ်ထုတ်တဲ့ခါမှာနတ်ဆိုးတွေထွက်သွားတယ်ဆိုတဲ့စကားကို तू ကြားတော့ဟာစာတန်ကကောင်းကင်ကနေလျှက်စကဲ့သို့ကြတာငါမြင်နေဒါကတတိယကောင်းကင်ဘုံကနေကြလာတယ်ဟိုးကဘာဦးရှေ့ကဖြစ်ခဲ့တဲ့အကြောင်းအရာကိုယေရှုဆိုလို့ကျင်တာမဟုတ်ဘူးဒီအယောက်80ကဖခင်ရဲ့အမှုကိုစောင်းတဲ့ခါမှာဖျားလုတ်ခိုင်းတဲ့အရာကိုဝင့်ခံပြီးနာခံပြီးလှုပ်လိုက်တဲ့တရားနဲ့အခွင့်အာဏာတကိုစီးထွက်လာတဲ့အရာကိုယံသူကမခံစားနိုင်ဘူးချစ်သားညီအစ်ကိုမတို့သင်ကိုပေးအပ်ထားတဲ့အခွင့်အာဏာကိုအမြဲတမ်း practice လုပ်တဲ့ချိန်မှာသင်လက်တွေ့ကျင့်သုံးတဲ့အခါမှာယံသူရဲ့နေမြေကကျရှုံးရတယ်သင်ကဝင့်ခံပြီးယေရှုနာမနဲ့ဆူတောင်းတယ်ဆိုတဲ့အရာဆူတောင်းလိုက်တဲ့မှာယေရှုနာမနဲ့ငါဝင့်ခံတယ်ယေရှုနာမနဲ့ငါကြွေးကြော်တယ်ယေရှုနာမနဲ့ငါဒီချမ်းမာတော်သူဖြစ်ယေရှုနာမဖြင့်ငါရဲ့မိသားစုစီလုံးတော်မိသားစုဖြစ်တယ်ယေရှုနာမဖြင့်ငါတို့ရဲ့အသင်းတော်ကနိုးထားတော်အသင်းတော်ဖြစ်တယ်ယေရှုရဲ့နာမအားဖြင့်စာတဲ့မျိုးမျိုးပြားတွေပြိုကျပျက်စီးပြီဖြစ်တယ်ဆိုတော့ကိုသင်ဝင့်ခံလိုက်တိုင်းမှာထိုနာမကိုကင်ဆွဲပြီးအခွင့်အာဏာကိုအလုတ်လုတ်လိုက်တိုင်းမှာကောင်းကင်ကနေပြောပြုတ်ပြုတ်ကြတယ်တကောင်ပြီးတကောင်ဟယ်လိုတကောင်မိတကောင်ပြုတ်ကြတာဒါကြောင့်ချစ်သောညီမတော်သင်ရဲ့အခွင့်အာဏာကို practice လုပ်တိုင်းမှာကျင့်သုံးလိုက်တိုင်းမှာလက်တွေ့လှုပ်ဆောင်လိုက်တိုင်းမှာကြွေးကြော်ဝင်ခံလိုက်တိုင်းမှာစာတန်ရဲ့နေမြေကပြိုကျပျက်စီးရွေးလျော်သွားတယ်။ hallelujah စာတန်ကတနေ့တခြားသူ့ရဲ့နေမြေကကျင်းတဲ့ကျင်းလာတယ်။ဘာအဖြစ်သိလဲ။ယုံကြည်သူတယောက်ချင်းစီကငါမှာဖျားပေးရထားတဲ့အခွင့်အာဏာရှိတယ်ဆိုတော့ကိုနားလေသဘောပေါက်ဝင်ခံပြီးအဲ့အခွင့်အာဏာနဲ့ရှောက်လန်းလေလေရန်သူရဲ့မြို့ရိုးမြို့ပြတွေကပြိုကျပျက်စီးလေလေရန်သူရဲ့နေမြေကကျင်းတဲ့ကျင်းလာလေလေပဲဖြစ်တယ်။ဖျားနာမတော်ဘုံကြီးပါစေ။ hallelujah hallelujah ကျသောညီကောင်မတို့တင်းရဲ့အသက်တာထဲမှာခြေကုပ်ယူထားတဲ့စာရင်ရဲ့နတ်ဆိုးခြေကုပ်ယူထားတဲ့မြို့ရိုးမြို့ပြတွေရှိရဆိုရင်တင်းနာမကိုသုံးဆွဲပြီးတော့မှဖြိုဖျက်ပါတင်းမှာဘုရားသခင်အခွင့်အာဏာပေးထားတယ်တင်းရဲ့မိသားစုထဲမှာနော်ရန်သူရဲ့ခြေကုပ်ယူထားတဲ့အရာတွေ့ရင်နာမကိုကင်ဆွဲပြီးတော့မှနှင်ထုတ်ပါဖေရှားပါတင်းပေါ်မှာထိုတကိုယ်အခွင့်အာဏာကဘုရားသခင်ပေးထားပြီးသားဖြစ်တယ်အဲ့ချိန်မှာသူ့ရဲ့ပိုင်နက်ကကြာရှုံးသွားလိမ့်မယ်သူ့ရဲ့တဆွမ်းနိုင်ခြင်းကရုတ်လျော့သွားလိမ့်မယ်အာမင်အဲ့တော့နောက်ထပ်နောက်ဆုံးတစ်ချက်ကနောက်ဆုံးတစ်ချက်ကနော်သင်ကခရစ်တော်ရဲ့အခွင့်အာဏာနဲ့အသက်ရှင်လျှောက်လန်းခြင်းကိုခရစ်တော်မြင်တဲ့အခါမှာသူအယံဝမ်းမြောက်တယ်အငယ်27မှာထိုအခါယေရှုသည်ဝမ်းမြောက်တော်မူခြင်းစိတ်ရှိသဖြင့်ဒီနေရာလေးမှာဝမ်းမြောက်တော်မူခြင်းစိတ်ရှိသဖြင့်တဲ့ဘာကိုပြောလဲကောင်းကင်နဲ့မြေကြီးကိုအစိုးရတော်မူသောအဘကိုတော်သည်ပညာအလိမ္မာနဲ့ပြည့်စုံသောသူတို့အားဤအားများကိုထိန်ဝက်ထားလျက်သူငယ်လို့ပြောတဲ့ခါမှာအယောက်80ကိုပြောနေတာသူငယ်တို့အားပေါ်ပြတော်မူသည်ဖြစ်၍ကြီးစုတော်ကိုကျွန်ုပ်ချီးမွမ်းပါ၏ထ
ထိုတို့အလိုတော်ရှိသောကြောင့်မှန်ပါ၏ပါယေရှုသည်ဝမ်းမြောက်ခြင်းစိတ်ရှိသဖြင့်တကယ်ကိုအတွင်ဝိညာဉ်တဲကနေဝမ်းမြောက်လာတယ်ယေရှုကိုဝမ်းမြောက်ခြင်းတော်သူဘယ်နှယောက်များရှိပါသလဲယေရှုကိုအမြဲတမ်းဝမ်းမြောက်စေဖို့ရန်အတွက်သင်ပေါ်မှာအနှင်းထားတဲ့အခွင့်အရောင်များများအသုံးပြုပါအာမင်တာမန်ကလေးသူငယ်တယောက်ဝိညာဉ်ရေးမှာနုနယ်တော်သူတယောက်ကရဲရဲရင့်ရင့်နဲ့သူကိုအနှင်းထားတဲ့အခွင့်အာဏာကို operate လုပ်တဲ့အခါမှာအခွင့်အာဏာကိုကင်ဆယ်ပြီးတော့မှခြေလန်းလှမ်းတဲ့အရာကိုယေရှုမြင်တဲ့အခါမှာအယံဝမ်းမြောက်တယ်။သင်ဖျားကြောင့်တက်တာဖျားဝမ်းသာပါတယ်။သင်အလှငွေထက်တာဖျားဝမ်းသာပါတယ်။အဲ့ထက်ပို့ပြီးဖျားဝမ်းမြောက်တဲ့အရာကသင်ရဲ့ခေါ်ခြင်းတိုင်းပဲသင်လုပ်ရမယ့်အလုပ်ကိုခြေလန်းလှမ်းပြီးယုံကြည်ခြင်းနဲ့လှမ်းတဲ့အရာလှုပ်ဆောင်တဲ့အရာဖျားကိုတာ၍ဝမ်းမြောက်စေတယ်။ hallelujah ကိုဘေးနာမရှိတဲ့လက်ဆွဲနှုတ်ဆက်ပြောဖျားသခင်ကိုအစဉ်ဝမ်းမြောက်တော်သူဖြစ်ပါစေလို့Hallelujah. တင်းရအခွင့်အာဏာကိုအမြဲထုတ်သုံးပါလို့ထပ်ပြီးပြောပါအောင်။ Hallelujah. Hallelujah. ဒါကြောင့်တင်းရအခွင့်အာဏာကိုအမြဲတမ်းထုတ်သုံးပါညီကိုမမတို့ practice လုပ်ပါ။ကျွန်တော်ထပ်ပြီးပြောမယ်နော်။အခွင့်အာဏာထဲမှာတောင်းဆိုတာမပါဘူး။အခွင့်အာဏာဘယ်လို operate လုပ်ရမှာဘယ်လို သုံးဆွဲရမလဲလို့ပြောမယ်ဆိုရင်အခွင့်အာဏာထဲမှာလေသူက back တောင်းပန်တာမျိုးမရှိဘူး။ request တောင်းဆိုတာမျိုးမရှိဘူး။သူက talk and command စကားပြောမယ်။ပြီးရင်အမိန်ပေးမယ်။ဟုတ်လား။အခွင့်အာဏာဆိုအဲ့လိုနီးနဲ့မှစီးစင်းတာလေအခွင့်အာဏာဆိုတာကအမိန်ပေးခြင်းပါတယ်အခွင့်အာဏာဆိုတာကထုတ်ဖော်ခြင်းပါတယ်အခွင့်အာဏာကဒီကလေးပေါ့နော်ထုတ်ဖော်ကြွေးကြော်ခြင်းပါတယ်အခွင့်အာဏာကစကားပြောခြင်းနဲ့အဲ့ထဲကနေစီးစင်းတယ်ကျမ်းစာထဲမှာဘာတွေ့ရလဲနော်အခွင့်အာဏာထဲမှာကြီးစုပြုပြီးတော့နော်ဒါလေးကိုတော့လုပ်ပေးပါနဆိုးဆွဲတဲ့သူတယောက်သွားတွေ့ပြီးတော့လေနဆိုးရဲ့သူ့မနှိပ်ဆက်ပါနဲ့လားကျေးဇူးပြုရည်လေသူထဲကထွက်ပြီးပါလားနော်ငါတောင်းမယ်နော်နဆိုးကပြောပြောကြီးဟိုမှာဆက်နေလိမ့်မယ်အခွင့်အာဏာဆိုတာကအမိန်ပေးရတယ်ညီကောင်မတို့ကျန်းစာတော်မှာပြောလေဤတောင်ကိုနေရာမှရွေ့လော့ပင်လယ်၌ကြာလော့ဟုသူအမိန်ပေးရင်မြန်မာစကားမြန်မာစာမှာတော့ဆိုလျင်းလို့တော့ရေးတာပေါ့ဒါမဲ့ command အမိန်ပေးမယ်ဆိုရင်ねထိုသူ command လုပ်တဲ့အတိုင်းအမိန်ပေးတဲ့အတိုင်းပဲဖြစ်လိမ့်မယ်။တင့်မှာအခွင့်အာဏာရှိပြီးဆိုရင်တင်ပါလို့ဖို့လိုရလဲသီလား။တင်ဒီအဲ့တဲ့အရာကိုထုတ်ဖော်လိုက်ဖို့လိုရတယ်။ဝေခံလိုက်ဖို့လိုရတယ်။ကြွေးကြော်လိုက်ဖို့လိုရတယ်။အမိန်ပေးလိုက်ဖို့လိုရတယ်။အဲ့ဒီကြမှာအခွင့်အာဏာကလှုပ်ရှားလာတာ။ယုံကြည်သူတွေကအမိန်မပေးတတ်ဘူး။ယုံကြည်သူအမြဲတမ်း"အိုးဘုရားသခင်စီမှာတောင်းရတာများလွန်းလို့လေ။ကျွန်မကိုကားပေးပါတိုက်ပေးပါ။ယေရှုပြု၊ယေရှုပြု"နေပဲများလွန်းတော့စာတန်ကိုလည်းသွားပြီးမှယေရှုပြု"ယေရှုပြု"သွားလှုပ်ချင်တာ။မဟုတ်ဘူး။ဝိညာဉ်နယ်ပယ်ထဲမှာသင်ကအခွင့်အာဏာရှိဆုံးသောသူဖြစ်တယ်။ဒါကြောင့်တင်ကအမိန်ပေးရတော့မယ်။တင်ကနှင်းထုတ်ရတော့မယ်။တင်ကဖြိုချရတော့မယ်။ hallelujah hallelujah ။ဒါကြောင့်မို့လို့ဥမာဆိုကြပါရဲသားတစ်ယောက်ကဥပဒေချိုးဖောက်တဲ့သူတစ်ယောက်ကိုတွေ့တဲ့အခါမှာဟိုမှာဘိန်းဖြူအယောင်းဝယ်လုပ်တဲ့အခါမှာဟေးယေရှုပြုမင်းတို့ခဏလောက်လက်လေးမြောက်ထားပေးလို့ရမလား။မင်းတို့လက်တွေလေထဲမှာမြောက်ထားလိုက်ဆိုပြီးတော့မှနော်။သွားပြီးလုံနေလို့မရဘူး။အဲ့ချိန်မှာနော်အမိန်ပေးရတော့တာ။နောက်ဥမာရင်စီကလည်းစီကဖောက်ဖျက်ပြီးတော့မှမင်းနီကိုကြော်လာတဲ့ကားတစ်စီးကိုဂျေစုပြုရက်ပေးလို့ရမလားဂျေစုပြုမှန်လေးတကားလေးချပေးပါလားဟိုစိတ်မရှိနဲ့နော်နော်အကယ်၍များစိတ်မဆိုးဘူးဆိုရင်လေခမ ्या ရဲ့ရင်မောင်းလိုင်စင်လေးကျွန်တော်ကြည့်လို့ရမလားအဲ့လိုပြောတဲ့ရင်ထိတ်တွေ့ဘူးလားကက်ကိုတောင်းတာနော်အထင်မလွဲနဲ့ကျွန်တော်ဒါတို့ပြအထင်မလွဲနဲ့ကက်ကိုတောင်းတာပေးရင်မောင်းလိုင်စင်ပေးရေးပြီအေးစေးပဲအေးစေးပဲကိုတယောက်စိတ်ဆိုးသွားမလားသူ့ကိုဒေါသမှာဘာမှကြည့်မဆိုင်သူ့ဘာလုပ်လဲဆိုတာသူကောင်းကောင်းသိတယ်ဟယ်လိုသူ့မှာဘာအခွင့်အာဏာရှိလဲဆိုတာသူကောင်းကောင်းသိတယ်အေးဆေးပဲအခုတော့ဆရာကြီးကျွန်တော်ကိုဆူတောင်းပေးပါဦးကျွန်တော်ကိုလေနှဆိုးကတွေ့ထလိုက်တာဆရာကြီးကျွန်တော်ဆူတောင်းပေးပါဦးကျွန်တော်လေးသွားဆူတောင်းလဲကျွန်တော်မှာဒုက္ခရောက်ဒီမှာခါးရီနာနေပြီကျွန်တော်ဆူတောင်းပေးပါဦးမားနေတယ်ညီကောင်မတို့သင်ကခရစ်တော်ရဲ့လဝါကတဲ့မှာပြအောင်မြင်ပြီးသားသူဖြစ်တယ်လွန်ခဲ့သောနှစ်ပေါင်းနှစ်ထောင်ကျော်မှာသင်မနိုင်လို့ခရစ်တော်ကိုယ်တိုင်ဒီလောကကိုဆင်းလာတာတင်ပြန်မတွန်းလိုက်နဲ့တော့ခရစ်တော်ကိုယ်တိုင်ဆင်းလာတာအဲ့ဆင်းလာပြီးတော့မှလေယံသူကိုကောင်းကောင်းခေါင်းကိုခြေပြီးသွားပြီခေါင်းကခြေသွားပြီအမီလေးတော့လှုပ်ရင်လှုပ်ပါပေါ့အဲ့အမီလေးပတ်တာအမီလေးလန့်နေတာတင်ကတော့ရဲ့သူတန်နေရကမွေကိုလိုက်ဖမ်းတာသူကလိုက်အမီဆွဲသူကထောင်ချောက်လှုပ်လိုက်သေးတယ်နော်ငားနဲ့မြားမွေထွက်လာအဲ့အမီကိုလိုက်ဆွဲတာသူက discovery ကြည့်တာဟိုအမြဲတမ်းကြည့်မွေဖမ်းတာအပဲသူတစ်ချိန်လုံးကြည့်တာလိုက်ဆွဲပြီးတော့နောက်သူတေလဲတေသွားတော့သူတက်လို့တေသွားတဲ့ခါကျသူအဲ့မွေအသေးနဲ့သူ့အဖွားကိုလိုက်ချောက်တာဟိုဟာအဖွားမွေတေတွေ့တာမှကြောက်တယ်ဆိုတော့အခါယုံကြည်သူတွေလည်းကျွန်တော်လည်းဝิญဉေရမှာဆင်ကျင်ပြီးဩမွေကတည်နေပြီအမီလေးဟိုလှုပ်တီလှုပ်လှုပ်တာကိုယုံကြည်သူကအခုချိန်ကြီးအမလီဖြစ်နေတော့စာတန်ဆိုရင်အမလီနဆိုးဆွဲတဲ့ဆိုရင်အမလီအဲ့နေမှာလေဟိုမှာတည်ရဲရှိလားမသွားရဘူးညအမောင်ထွက်တာတော့မှ
တယောက်လောက်လိုက်ခဲ့ပြီးပါလားဒီကနေဟိုနားလေးပဲအိမ်နောက်ဖေးမှာမီးပိတ်ထားတာအောင်မအိမ်နောက်ဖေးကိုမသွားရဲဘူးမီးပဲနားမှာရှိလဲအရင်ဦးဆုံးလိုက်ရှာပြီးတော့မှကြောက်ဘာလို့လဲဆိုတော့တရေကြောက်လို့တင်သွားတဲ့ခါမှာဟိုကလည်းပဲတင့်ကိုဘယ်လိုမြင်နေသေးလဲခရစ်တော်ကိုယူတင်ဝစ်ဆောင်ထားတဲ့တကယ်ခွင့်အာဏာရှိသွားသူလာပြီးငါတို့လက်မှာပဲတင်ရလဲပဲသွားတဲ့ခါကျငါတရေချောက်မလားမသိဘူးတင်ရလဲချောက်သူကလည်းချောက်တင်ရတက်တာထဲမှာဘုရားခင်ပေးအပ်ထားတဲ့အခွင့်အာဏာကိုနားမလဲဘူးဆိုရင်စာတန်လုတ်တမျှတင်ခံနေရမှာအခုနားလဲဟိုမှာယေရှုကကောင်းကောင်းယံသူရဲ့ဥကောင်ကိုခြေပြီးသွားပြီးလဝါကတံအဖြစ်ရှိသမျှအခွင့်အာဏာအလုံးငါးလက်ထဲရောက်ပြီလို့ကျမ်းစာထဲမှာရှင်းရှင်းလင်းပြောထားပြီးသားပြီးတော့ဗာပြောတယ်အသင်းတော်အဖို့လုံးကထိုအခွင့်အာဏာကြီးအလချုပ်ချဖြစ်စေတယ်တဲ့ခရစ်တော်အဖြစ်အသင်းတော်ကအခွင့်အာဏာရှိဆုံးသောသူဖြစ်လာတယ်အသင်းတော်လို့ပြောရင်သင်နဲ့ကျွန်တော်ပါတယ်ဟာလေလုယာဒါကြောင့်သင်နဲ့ကျွန်တော်ရဲ့လက်ထဲမှာခရစ်တော်ရထားတဲ့အခွင့်အာဏာကိုရတနည်းအားဖြင့်ခရစ်တော်အောင်ပွဲခံခဲ့တဲ့ထိုအောင်ပွဲကိုရရှိထားပြီးပြီစာတယ်အမိလောက်တာလောက်တော့သင်ကြောက်မနေနဲ့တော့စာတယ်လှည့်ထားတာသင်ကိုစာရန်အရန်တကိုးကြီးတယ်လို့မျိုးသင်မြင်နေတယ်။နှစ်ဆိုးကအရန်တကိုးကြီးတယ်လို့မျိုးသင်မြင်နေတယ်ဆိုသင်မှားနေပြီ။သင်ရဲ့အမြင်ပြောင်းဖို့လိုအပ်ပြီ။သင်ရဲ့ဖခင်ကအကြီးမားဆုံးသောသူဖြစ်တယ်။အကြီးမြတ်ဆုံးသောသူဖြစ်တယ်။တကိုးအခွင့်အာဏာရှိဆုံးသောသူဖြစ်တယ်။အဲ့ဒီပြင်သင်ကသူ့ရဲ့သားသမီးဖြစ်သောကြောင့်အဲ့ဒီကောင်းကင်နိုင်ငံတော်ရဲ့တကိုးအခွင့်အာဏာကိုလက်တွေ့အသုံးချလို့ရတဲ့နိုင်ငံတော်သားတစ်ယောက်ဖြစ်နေတာ။အရန်ထူးခြားတယ်အဲ့ဒါက။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်မလို့ကြီးကောင်မတော်တို့ယမိခန်းကြီးတဲ့ငယ်တစဲတရှိလောတင်းသည်နှုတ်ပယ်ဖြိုချဖြက်စီမောက်လေရသောအခွင့်တီဆောက်ဆိုင်ပြိုးရသောအခွင့်နှင့်တင်းကိုလူအမျိုးမျိုးတို့၏တိုင်းနိုင်ငံများအပေါ်မှာယနေ့ငါခံထားပြီဟုမိန့်တော်မူ၏ဟာလေလုယာဒီနေ့တင်းကိုဘုရားသခင်ကတိုင်းနိုင်ငံ၏အပေါ်မှာခန့်ထားတယ်ဘာအနေနဲ့လဲနှုတ်ပယ်ဖြိုချဖြက်စီမောက်လေရသောအခွင့်နဲ့တီဆောက်ဆိုင်ပြရတော့ခွင့်ဒါဆိုကျွန်တော်တို့ဘာကိုနှုတ်ပဲဖြိုချဖြက်စီမှောက်လဲရမလဲယံသူရဲ့မျိုးရိုးမျိုးပြယံသူရဲ့လှုပ်ဆောင်နေတဲ့အရာတွေအားလုံးကိုဖြိုချဖြက်စီဖို့လိုအပ်တယ်သင်မဖြိုချမဖြက်စီသိရွေးသူကအဲ့နေရာမှာနေလို့ရတယ်ဒါကြောင့်ဟိုတလောကဆရာဟင်နရီချစ်တို့ဟင်နရီချစ်နှုတ်ပဲတော်ဝင်ခဲ့ပါသူတို့လူငယ်တွေနော်ဒါလှဲတန်းမှာရှိတုန်းကဟောတင်ပင်ကြီးတွေမှာသွားပြီးတော့မှဟောနှင်းထုတ်တာတွေနော်သွားပြီးဒီနေရာကနေတဲ့ဝိညာဉ်ဆိုးနဲ့ဆိုးတွေဒါနင်တို့နေရာမဟုတ်ဘူးသွားပြီးဖေရှားတာတွေဆိုတော့သင်မဖေရှားသိရွေးတင်တင်ရဲ့အမိတ်တင်ရဲ့အခွင့်အာဏာကိုအမိတ်နဲ့မကြင်ညာသေးသူရဲ့ operate မလုပ်သေးသူရဲ့တင်မလုပ်ဆောင်သေးသူရဲ့မကျင့်သုံးသေးသူရဲ့သူတို့ကတော့ရတဲ့နေရာမှာနေမှာပဲတင်ရဲ့လုပ်ငန်းတာဝန်ကျွန်တော်ရဲ့လုပ်ငန်းတာဝန်ကပါလဲအဲ့ဒီနှဆိုးရဲ့မျိုးမျိုးပြတွေကိုနှုတ်ပဲဖြိုချဖြက်စီးမှောက်လဲဖို့တွေ့ဖြစ်တယ် hallelujah တင်ရဲ့လုပ်ငန်းတာဝန်သင်သိပြီလားတင်မှာအခွင့်အာဏာရှိတယ်အဲ့ခွင့်အာဏာဘာတွေ့လဲနှုတ်ပဲဖြိုချဖြက်စီးမှောက်လဲမြန်မာစကားကများတယ်အင်္ဂလိပ်စကားက၃မျိုးနှုတ်ပယ်ဖြူချဆိုတဲ့အရာနဲ့ဖြက်စီးနော်နှုတ်ပယ်ဖြူချပြီးရင်ဖြက်စီးမှောက်လဲပြီးရင်ဒီဆောက်ဆိုက်ပြောတဲ့ခွင့်အင်္ဂလိပ်ကျမ်းစာမှာကတော့ root out လို့ရေးတယ်ပြီးရင် to pull down to destroy နော်နှုတ်ပယ်လိုက်တယ်ပြီးရင် pull down ဖြူချလိုက်တယ်ပြီးရင်ဖြက်စီးမှောက်လဲ destroy ဒီ၃မျိုးမြန်မာလိုကြတော့နှုတ်တာနဲ့ပယ်တာနဲ့လည်းအဓိပ္ပာယ်ကမတူပြောင်းနှုတ်လဲနှုတ်ပြီးရင်တစ်ခါကျရွေးတာနဲ့ပယ်တာဆိုရှိရလေနော်ဒီဥစ္စာကောင်းရင်တော့ယူထားလိုက်တယ်မကောင်းရင်တော့ပယ်မယ်ပေါ့ဆိုတော့နှုတ်တယ်ပယ်တယ်ပြီးရင်ဖြိုချတယ်ဖြက်စီးတယ်မှောက်လဲတယ်ဆိုတော့၃မျိုးကိုနားလဲပါတင်းသည်နှုတ်ပယ်ဖြိုချဖြက်စီးမှောက်လဲရတော့ခွင့်နော်နှုတ်ပယ်ဖြိုချဖြက်စီးမှောက်လဲရတော့ခွင့်ဒီ၃မျိုးကိုရရှိတော့သူဖြစ်တယ်နောက်တစ်ခုကဘာကိုတွေ့ရလဲဆိုရင်သင်ကဗာလဲတီဆောက်ဆိုင်ပြူရတော့ခွင့်တီဆောက်ဆိုင်ပြူတာဘာကိုတီဆောက်ဆိုင်ပြူမလဲဖျားသခင်ရအလိုတော်နဲ့ညီတော်အရာတွေတိဆောက်ဆိုင်ပြောမှာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အင်္ဂလီထွက်တဲ့ခါမှာသင်နေပေကိုအရင်ဦးဆုံးဆူတောင်းဖို့လိုအပ်တယ်။အဲ့ဒီနေရာမှာရှိတဲ့ရန်သူခြေကုပ်ယူထားတဲ့ဝိညာဉ်နာတွေပိတ်ထားအောင်ဝိညာဉ်မျက်စိအမြင်တွေပိတ်ထားအောင်လှုပ်ဆောင်ထားတဲ့မှောင်မိုက်တကိုးတွေရှိတတ်တယ်။လွှမ်းခြုံထားတဲ့အရာရှိတတ်တယ်။သင်မလာသေးသူရဲ့သင်မပြောသေးသူတို့ကရအောင်ယူထားမှာပဲနေရ။သင်လိုင်းတော့ထွက်ပြေးရမှာ။အဲ့တော့သင်ဘာလုပ်ဖို့လိုလဲ။အဲ့ဒီနေရာကိုအမိန်ပေးကြင်ညာဖို့လိုအပ်တယ်။ဒီနေရာမှာရှိနေတဲ့မောင်မိုက်တကူကိုယ့်ရဲ့အိမ်ကိုမှလည်းအိမ်မှလည်းပဲအမြဲတမ်းရံဖြစ်နေတယ်တကြက်တကြက်ရံဖြစ်ပြီးမငြိမ်မသက်ဖြစ်နေတယ်။အော်ဒါမျိုးဖြစ်နေတယ်ဆိုရင်နောက်ပြီးတော့မှနော်ဒီဝိညာဉ်လောကရဲ့အခြေအနေလေးတွေကိုမြင်တွေ့နေရတယ်ဆိုရင်တင့်လုပ်ငန်းတာဝန်ကကြောက်ယူပြီးတော့မှတုံ့လှုပ်နေဖို့မဟုတ်ဘူး။တင် practice လုပ်ဖို့လိုအပ်တယ်။ဒီနေရာမှာရှိနေတဲ့မောင်မိုက်တကူအချင်းချင်းရံဖြစ်အောင်လို့ဖြစ်စေတဲ့ဝိညာဉ်ဆိုးနဲ့ဆိုမတင်မတင်ဖြစ်စေတဲ့အရာတွေအားလုံးတရားတော်အထင်မြင်လွဲစေတဲ့ဒီဝိညာဉ်ဆိုးနဲ့ဆိုလှုပ်ဆောင်တဲ့အရာတွေအားလုံးကိုယေရှုနာမနဲ့ဖယ်ရှားတယ်။ hallelujah သင်ဝင့်ခံကြွေးကြော်ပြီးတော့မှဒီဟာကိုအမိန်ပေးဖို့လိုအပ်တယ်။ဒါကြောင့်သင်ကနော်
Then young ji jin ne tin ye le tha ma shi ya a khwet an na ko a mi pyu pyo win yin ne pe de ma nok pe phyo cha phyet si mhauk le pyo ma kaung mon ne a ya de ko di sao sai pyo me so yin tin myin ni ya de a chi ni de ka pyaung le la le me a myin ne yan phyet ne mi da so ya ti nyain la le me a chin chin tiao tiao chet la le me tiao ne tiao tin tin la le me hallelujah le du ri pyaung le la le me chi naung ne chu ri pyet kon le me hallelujah de yo chuno di nya ma myin ne a ya ko kaung chi pe ni da a ya ko chwe jaw ni da win khan ne di de ma shi ni de no ma chan ma de tu ri win la yin chan ma chin ya bi ma pyan twa me a chwe bo wa ne win la de tu ri a chwe chi chin ne be phit twa me hallelujah de ko chuno a myin ne win khan chwe jaw da phit de de yo tin ga yan tu ko chao ya me tu ma hob bu yan tu ko nin chi me tu phit de Christ တော်အပြင်သင်သည်နင်းချိန်မဲ့သူဖြစ်တယ် hallelujah ယံသူကရှုံးနေတော်သူသင်ကအောင်မြင်တော်သူဖြစ်တယ် hallelujah ဒါကြောင့်ကျွန်တော်တို့ကဝန်ခံပေးပါဝန်ခံပေးပါเนาะဒီအားလေးကိုကျွန်တော်တို့အတူအဖက်ရအောင်မွေကင်းမိကောက်တို့ကိုနိုင်ရတော်အခွင့်နဲ့ယံသူများကိုနိုင်ရတော်အခွင့်တကိုယ်ကိုငါပေး၏သင်တို့ကိုအဘယ်ဘေးမြမငင်းစေရထပ်ပြီးဝန်ခံအောင်သင်တို့ကိုအဘယ်ဘေးမြမငင်းစေရနောက်ဆုံးတော့ဝင်ခဲ့အောင်ငါတို့ကိုအပေဘေးမြမငင်းစေရဟာလေလုယာလက်ကုပ်တီးလက်တီးပြုရအောင်ဟာလေလုယာဟာလေလုယာချစ်တော်ညီကိုမောင်နှမတို့သင်သည်ယေရှုခရစ်တော်ယုံကြည်လက်ခံနေဆိုရင်သင်သည်အခွင့်အာဏာနဲ့မွေးဖွားလာတော်သူဖြစ်တယ်ဟာလေလုယာဘုရားရဲ့နိုင်ငံတော်မှာအခွင့်အာဏာနဲ့မွေးဖွားလာတော်သူဖြစ်တယ်ဒီကျမ်းစာကိုသင်ချာကြည့်တဲ့ခါမှာနောက်ဆုံးပိတ်လေးပြောမယ်နော်နောက်ဆုံးက3-4ခါလောက်ရှိတာ ਉਹ နောက်ဆုံးအနေနဲ့အဲထပ်ပြောပြောရမှာပေါ့ဒီကျမ်းစာကိုသင်ချာကြည့်တဲ့ခါမှာသင်တတိထားမိတဲ့အရာလေးတခုရှိတယ်။အဲ့ဒါပါလဲဆိုတော့အခန်းကြီး9မှာတုန်းကတမန်တော်12ယောက်ကိုတပည့်တော်12ပါးကိုအခွင့်အာဏာတကူကိုအရင်ကြိုအပ်လိုက်တယ်။ပြီးတော့သူကသွားခိုင်းတယ်။လုခိုင်းတယ်။ဒါပေမဲ့ထူးခြားတဲ့အရာကအခုဒီအခန်းထဲလေးရောက်လဲရောက်ရောအခွင့်အာဏာတကူကိုသူတို့ကမအပ်ဘူး။တို့တော်လည်းပဲလှုပ်ခိုင်းတဲ့တာဝန်ကိုလှုပ်လိုက်တဲ့ထဲကနေအခွင့်အာဏာတကူစီးထွက်လာတော့သူတို့ကိုယ်တိုင်ကိုယ်ကျမြင်တွေ့ခံစားပြီးလာပြောတဲ့အချိန်ကျမှဒီကျမ်းစာကိုပြောတာသင်တို့ကိုအပေပေးမြမငင်းဆက်ရသင်တို့ကိုမွေကင်းမိကောက်တို့ကိုနိုင်ရတော့အခွင့်ရန်သူကိုနိုင်ရတော့အခွင့်ကိုငါပေးတယ်တဲ့အဲအဲ့ဒါဆိုရင်ဘုရားသခင်နည်းနည်းလေးများလွဲသွားသလားပေါ့ယေရှုခရစ်တော်နည်းနည်းလေးများအရှိန်အောင်လေးများလွဲသွားသလားပေါ့အရင်ပေးရမှာလေပေးပြီးမှလွှတ်ရမှာလေအခုကအားလုံး mission complete ဖြစ်ပြီးတော့မှပြန်လာပြီးကြီးစွာချီးမွမ်းနေကြပါအဲ့ချိန်ကျမှတကူခွင့်အောင်အပ်ပြီးတော့ဟိုမှနဲ့ဆိုကထွက်သွားပြီလေမလိုတော့ဘူးလေလို့ပြောเสียအကြောင်းမရှိဘူးလားရှိနိုင်တယ်ဒီနှုတ်ကပတ်တော်ကြည့်တယ်ဒါပေမဲ့တေချာတယောက်ကိုစင်ကျင်အောင်မေ့တဲ့ခါမှာလှုပ်ဆောင်စရာတွေပြီးစီးပြီးပြန်လာတဲ့အယောက်80ကိုအလုတ်တွေပြီးသွားမှအခွင့်အာဏာကူးမှလာပြီးအနှင်းတယ်လို့မျိုးပုံစံဖြစ်နေတယ်ဒါပေမဲ့အဲ့ဒါကဒီတစ်ခေါက်ပေးတဲ့အခွင့်အာဏာကလေအလုတ်တွက်ပေးတာမဟုတ်ဘူး။ပြောပြမနော်။အလုတ်ရှိလို့ထပ်ပြီးလှုပ်ဆောင်ရရှိလို့ပေးတာမဟုတ်ဘူး။ဘာအတွက်ပေးတာလဲသီလား။အသက်ရှင်ဖို့အတွက်ပေးတာ။ဝိညာဉ်တော်ဖျက်တာကြီးဖွင့်ပြပါစေ။သင်ရဲ့အသက်တာထဲမှာအခွင့်အာဏာပေးလိုက်တာကအလုတ်တွက်ပေးတာရှိတယ်။နောက်တစ်ခုဘာရှိလဲဆိုရင်သင်အသက်ရှင်ဖို့အတွက်ပေးတာ။အခုဒီအယောက်80ကအခွင့်အာဏာနဲ့ဘလို့အသက်ရှင်ရမလဲဆိုနားလည်သွားပြီ။အဲ့တော့အခွင့်အာဏာမင်းတို့လက်ထက်မှာငါပေးတယ်လို့ပြောလိုက်တဲ့အခါမှာဒီအခွင့်အာဏာနဲ့ဘလို့အသက်ရှင်ရမလဲဆိုတဲ့အရာကိုနားလေသဘောပေါက်တယ်။ဒါကြောင့်ဖျားသခင်ကအခွင့်အာဏာကိုအသက်တာအတွက်အသက်ရှင်မှုအတွက်ပေးတာ။နော် He gives the authority to live for life ။နေရတိုင်းအသက်ရှင်မှုအတွက်ပေးတာ။သင်ရအသက်ရှင်မှုကမိဘနေရာကနေလားသင်ရမိဘရဲ့လုပ်ငန်းတာဝန်ရှိတယ်အဲ့ဒါကိုယ့်ရဲ့သားသမီးကိုတမန်တရားကိုသွန်သင်ပါသင်လောက်တယ်ဆိုအဲ့ထဲအခွင့်အာဏာတကူစီးထွက်လာလိမ့်မယ်သင်ကိုစီးပွားရေးသမားဖြစ်နေဘုရားခင်ပြင်ဆင်ထားလားအဲ့ဒီစီးပွားရေးသမားတယောက်နေတဲ့သင်အသက်ရှင်တဲ့အခါမှာသင်ဒီအဲ့အခွင့်အာဏာဘုရားပေးတဲ့အခွင့်အာဏာနဲ့သင်ရှောက်လန်းပါအသက်ရှင်ပါသင်ရလုပ်ငန်းကိုအမြဲတမ်းအမိန့်ပေးခြင်းညာပါသင်ရစိုက်ခင်းကိုအလုပ်ပေးခြင်းညာအမိန့်ပေးခြင်းညာပါဒီနေ့ဘုရားခင်ရဲ့ကောင်းချီးမင်္ဂလာကိုသင်ရအသက်တာထဲမှာခြင်းညာပါညီကောင်မတို့သင်ရအခွင့်အာဏာနဲ့ဘယ်လိုရှောက်လန်းရမလဲဆိုတဲ့အရာကိုနားလည်စေခြင်းတာဘုရားကအခွင့်အာဏာကိုအလုတ်တွေပေးတာမဟုတ်ဘူးအလုတ်တွေပေးတာဒီမှာကပဲသင်ရအသက်ရှင်မှုအတွက်ပါပေးတာပို့ပြီးရှင်းအောင်ပြောမယ် on duty အတွက်သင်ကိုဘုရားခင်ပြင်ဆင်တာမဟုတ် off duty အတွက်ပါဘုရားခင်ပြင်ဆင်တာငါဒီနေ့တော့ဘုရားကြောင့်သွားပြီးပြန်လာတဲ့ခါမှာဘုရားကြောင့်မှာအခွင့်အာဏာထားခဲ့ပြီးအိမ်မှာသင်ကငါပြန်လာငါတာမန်ယုံကြည်သူဖြစ်သွားပြီဘုရားကြောင့်ရအောင်တော့ငါတော့နိုးထားတဲ့ယုံကြည်သူပြန်လာတော့ငါတာမန်ယုံကြည်သူနော်ဘုရားကြောင့်သွားရင်တော့ငါတော့တကယ် fire ပြန်လာတော့ငါ AC A စိတ်နော် A ဆက်ငါဒါမျိုးရဲသားတယောက်ကကျွန်တော်မြစ်ကြီးနားမှာအဲ့နှုတ်ခွက်တော်ဝင်ကတော့ဆရာတေးပြီးအားပါထောက်ခံမှုကြောင့်ကျွန်တော်ရဲ့တရားဟောကြောင့်အမြန်ပြင်လိုက်ရတယ်ကျွန်တော်ကမေးတယ်ရဲသားတယောက်ကနိုင်ငံတော်အခွင့်အာဏာကိုအနှင်းထားပြီးပြီ
အဲ့တော့ तू ညဘဲရောက်တဲ့ခါညနေရောက်တဲ့ခါမှာညဘဲအရောက်တဲ့ခါမှာ तू ရဲ့အင်ဂျီအိမ်ဟွာအိမ်မှာချွတ်ခဲ့တဲ့ဒစိတ်တွေအကုန်လုံးထားခဲ့ပြီးတော့မှအပြင်ထွက်လာရင် तू ကရဲသားတရားဟုတ်သေးလားဆိုတော့ဆရာတီးပြီးတော့မဟုတ်တော့ဘူးနောက်ကနေပီယန်နိုတီးပြီးတော့မှသူကလမ်းပြောတော့ကိုယ့်ရဲ့ဆရာသမားကအဲ့လိုပြောနေဆိုကိုယ်ကလည်းမပြောလို့ပြောမှမသိဘူးအားရပါရထောက်ခံလာကဲကျွန်တော်မေးမယ်ရဲသားတယောက်ကသူ့မှာအင်ဂျီအဝတ်အစား uniform လည်းမဝတ်ထားဘူးဒစိတ်လည်းပဲအိမ်မှာထားခဲ့တယ် तू အပြင်ထွက်လာရင် तू ကရဲသားဟုတ်သေးလားမဟုတ်သေးဘူးလားမဟုတ်တော့ဘူးလားရဲသားဟုတ်သေးလားဟုတ်တယ်သူရတောင်းဝင်ပြီးသွားပြီလေဒီနေ့ရုံစင်းသွားပြီအင်ဂျီဝေစားချွတ်လိုက်ပြီသူသွားတဲ့ခါမှာသူဒီဘာဖြစ်နေတော့မဲလဲရဲသားတယောက်ဖြစ်နေတော့မဲထိုနေ့လောက်မဲတင်သည်အေဝီလီထွတ်မှမီရှင်ထွတ်မှတင်ကအခွင့်အာဏာရှိတဲ့ယုံကြည်သူတယောက်အခြေအနေမဟုတ်ဘူးတင်ဘေဘေးသွားသွားဘာဘဲလို့လို့အိမ်မှာရှိသည်ဖြစ်စေထသည်ဖြစ်စေထိုင်သည်ဖြစ်စေအခန်းထဲကထွက်သည်ဖြစ်စေအိမ်ထဲကိုပြန်ဝင်သည်ဖြစ်စေဈေးသွားဝယ်ရင်လည်းပဲတင်အခွင့်အာဏာရှိသောယုံကြည်သူအိုးဟိုမှာထမင်းချက်ရင်လည်းပဲအခွင့်အာဏာရှိသောယုံကြည်သူယုံကြည်သူမယုံကြည်သောသူတွေအိမ်ဝင်သည်စကားသွားပြောတဲ့ခါမှလည်းအခွင့်အာဏာရှိသောယုံကြည်သူဟယ်လိုဒီဘောနဆိုးဆွဲသောသူတွေ့ရင်လည်းပဲတင်အခွင့်အာဏာရှိသောယုံကြည်သူဖြစ်သလုံးတင်ကျန်းစာဖတ်နေရင်လည်းပဲအခွင့်အာဏာရှိသောယုံကြည်သူနောက်ဆုံးတင်အိတ်နေရင်တော့မှအိမ်မထဲတည်ရန်သူကတင်ကိုလာပြီးအနာယူလို့မရဘူးတင်ဒီအခွင့်အာဏာရှိသောသူဖြစ်တယ်Hallelujah, Hallelujah. ဒါကိုဒီနေ့မှာတင့်ကိုကောင်းမွန်စွာနားလည်စေခြင်းနဲ့ဒါကြောင့်တင်သွားလာလှုပ်ရှားတဲ့အချိန်တိုင်းမှာတင့်ပေါ်မှာကောင်းကင်ဖွင့်လှစ်ထားပြီးတော့ကောင်းကင်နိုင်ငံတော်ရဲ့အရှင်သခင်ယေရှုခရစ်တော်ကိုတင်ဝင့်ခံထားတာဖြစ်တဲ့ကြောင့်အဲ့ဒီအခွင့်အာဏာတင့်ရဲ့အသက်တာထဲမှာစီးဆင်းနေတာဘယ်သွားသွားတင့်ကိုမြင်တဲ့ခါမှာယံသူကခရစ်တော်ကိုမြင်တဲ့ကဲ့သို့ဖြစ်တယ်ကြောင်းရုံတုံလို့ရတယ်တင့်မှာ Ram ဆိုတဲ့လေတုရှိတယ်နေပယ်ရှိတယ်အဲ့ဒီယာကဖြတ်သွားတဲ့ခါဥမာဆိုကြပါစို့ရေမွေးဆွတ်ထားတဲ့မွေးချိုင်းနဲ့အကောင်စားရေမွေးဆွတ်ထားတဲ့သူဖြတ်သွားရင်ဘာရလဲအနံ့လေးကကြံခဲ့တယ်။ तू ကဟိုဘက်ရောက်သွားပြီ။ဒါပေမဲ့အနံ့ကကြံတော့အနံ့ကကြံဟာဒီအနံ့ထူချလိုက်တာမဟုတ်ဘူးလား။ဘာရှိနေလဲ။သူ့ရဲ့နေပေထဲမှာလေတူတစ်ခုရှိနေတာ။သူ့ရဲ့ကိုယ်ခန္ဓာကထွက်လာတဲ့အမွေးနဲ့ကလေတူတစ်ခုရှိနေတယ်။အဲ့လိုပဲဂျိုင်းချွေးနဲ့လည်းအဲ့လိုပဲ။ဟာတချို့လူတွေဖြတ်သွားရင်ကိုယ်ကတကယ်ပဲမျက်မှောက်တော့ခံစားပြီးပက်လက်လန်လဲသလိုမျိုးခံစားခြင်းနဲ့ဖြစ်သွားတာမျိုးဟာအရင်မျက်မှောက်တော့ပြင်းထန်တဲ့သူတွေရှိရတချို့ကလက်မြောက်ပြီးကိုယ်ကွယ်လိုက်သူ့ဘေးနားမှာတွေကမူးလဲခြင်းနဲ့နေတာမျိုးဖြစ်တယ်လေတူတစ်ခုရှိတယ်လူတိုင်းမှာတို့နည်း၎င်းပဲဝิญဉ္ဇနယ်ပေထဲမှာလည်းတင်ရလေတူရှိတယ်တင်သွားတဲ့နေရာထဲမှာကောင်းကင်ဖွင့်လှစ်နေတာဟာလေလုယာတင်သွားတဲ့နေပေမှာတင် authority ကိုတည်ဆောင်သွားနေတာခရစ်တော်ကိုတည်ဆောင်သွားနေတာဖြစ်တဲ့ကြောင့်ယံသူကတင့်ကိုတွေ့ရင် share ပေးရတယ်ယံသူကတင့်ကိုတွေ့ရင်နေရာပေးရတယ်ယံကတင့်ကိုတွေ့ရင်ထွက်ပြေးရတယ်ဟာလေလုယာတင်ကမနေထုတ်ရသေးဘူးတင်ကလက်ညိုးတော်မထိုးသေးဘူးအမိန်တော်မကျင်ညာသေးဘူးဟိုကဖင်တုံနေပြီထွက်ပြေးခြင်းနေပြီဟယ်လိုညီကောင်တော်မတို့ဟာလေလုယာဟာလေလုယာအဲ့တော့ယုံကြည်သူတွေကငါကတာမန်ယုံကြည်သူငါကျမ်းစာကြောင်းစမဟုတ်ဘူးဆိုတဲ့အရာနဲ့လိန်လေခဲ့တာနှစ်ပေါင်းများနေပြီဒီနေ့ကျွန်တော်တို့ရဲ့မျိုးစံမှာအဲ့တော့ရိုက်ချိုးရအောင်တင်မမထရင်တင်မမလုံရင်ဒီနိုင်ငံဘယ်လိုနိုးထားမလဲဒီနိုင်ငံမှာရှိခဲ့တဲ့မျိုးရိုးမျိုးပြဘယ်လိုဖြိုပြမလဲတင်ကိုဘုရားသခင်အခွင့်အာဏာရှိတော်သူဖြစ်နေပြင်ဆင်ထားတော့တင်နားလေပြီးတော့မှမနေ့တနေ့မှယုံကြည်သူဖြစ်လဲသုံးတာသုံးဒီနာမတော်ကိုခရစ်တော်တကယ်ယထားတော်သူဖြစ်ယုံကြည်ခြင်းနဲ့ဝေခံယုံကြည်ခြင်းနဲ့သိမ့်ပါယုံကြည်ခြင်းနဲ့ဖြိုချဟာလေလုယာရှိရနေခဏလောက်မတည့်ရရဒီနေ့သင်ရဝေခံကြွေးကြော်ခြင်းအဖြစ်စာတန်ရဲ့မျိုးမျိုးပြတွေပြိုပြတ်နေပြီဖြစ်တယ်အာမင်ဘယ်နဲ့ယုံကြည်ပါသလဲဘယ်နဲ့ယုံကြည်ပါသလဲဒါကြောင့်မြန်မာနိုင်ငံရဲ့လေတုကိုဒီချိန်မှာကောင်းကြည့်ပေးရမြန်မာနိုင်ငံလေတုကိုကောင်းကြည့်ပေးရကျွန်တော်ရဲ့နောက်လာမယ့်မျိုးဆက်တွေအတွက်ဝန်ခံရအောင်တချို့မျိုးဆက်တွေထဲမှာအိုးဘိန်းဆွဲနေတဲ့သူမူရစေဝါကြေးကျော်မဟုတ်တဲ့အိုးဆွဲလန်းမှုတွေနဲ့လိန်တူချင်းတက်မှတ်နေတဲ့ຢာတွေထဲကအဲ့ချုံအောင်မှုတွေကလွတ်မြောက်ဖို့အတွက်ကျွန်တော်ကြွေးကြော်ဝန်ခံရအောင်ဂိမ်းဆွဲလန်းခြင်းတွေနဲ့မတရားသောမိထုံမှာကျင်လည်နေတဲ့ထောဝိညာဉ်တွေပဲထဲမှာဖြစ်ပျက်နေတဲ့ຢာလုံးကိုယေရှုနာမနဲ့ကျွန်တော်ဖြိုချဖျက်ဆီးရအောင်ဟာလေလုယာဟာလေလုယာဒီနောက်မှာရှိတဲ့လက်များမြောက်ပေးတဲ့ဒီနေ့သင်ရဲ့เทมาโนซอมบุคันซาไดမြန်မာနိုင်ငံကိုကောင်းချီးပေးအောင်တင်းရဲ့မျိုးဆက်တွေအတွက်ဝေခံပေးအောင်တင်းနှုတ်ကိုဖွင့်ပါတင်းနှုတ်ကိုဖွင့်ပါတင်းနှုတ်ကိုဖွင့်ပါအိုးဒီသချင်းကိုဆိုရမှာလိုက်ဆိုစရာမလိုတင်းရဲ့နှုတ်ကိုဖွင့်ပြီးတော့မှနယ်ပယ်ထဲမှာကျွန်တော်တို့ဝေခံရအောင်ယုံကြည်ခြင်းနဲ့ဝေခံရအောင်ယုံကြည်ခြင်းနဲ့ဝေခံရအောင်ဟာလေလုယာ
မှာပြန်သူရဲ့စာရမျိုးမျိုးပြားတွေကိုဖြုံချရအောင်သင်ကုန်ပေးရတဲ့အခွင့်အာဏာကို Bright Destroy ရအောင်ဘောကျင်တော်မှာတော်ခွင့်အာဏာကိုသင်သုံးလျက်မျိုးမျိုးမျိုးပြားဖြုံချရအောင်ဒီနေ့ဘောနောက်တဲ့မျိုးဆက်တွေကိုချေကောက်ယူထားတဲ့ဖြိုချပြစီအောင်အဲ့ဒီမနက်ရဲ့လက်နက်တွေကိုဖြိုချပြစီအောင်နိုင်ရတော့ခွင့်နဲ့ရန်သူများကိုနိုင်ရတော့ခွင့်တကူကိုငါပေးသင်တို့ကိုအပေပေးမြမငင်းစေရသင်ရဲ့အတ္တထဲမှာအပေပေးမြမငင်းစေရသင်ရဲ့မိသားစုထဲမှာအပေပေးမြမငင်းစေရပါသင်ရဲ့မျိုးနွယ်ပေါ်မှာအပေပေးမြမငင်းစေရသင်ရဲ့တိုင်းနိုင်ငံပေါ်မှာနတ်ဆိုးစားတဲ့အပေပေးမြမငင်းစေရပါမနက်ရက်လက်နက်အားလုံးကြာရှုံးပြီလဝါကတော်အပြင်ကြာရှုံးပြီဟာလေလုယာခရစ်တော်ရဲ့နာမအပြင်ကြာရှုံးပြီဘုရားသခင်ရဲ့ဖြောင့်မတ်ခြင်းနေရာယူပြီဘုရားသခင်ရဲ့တရားဖြောင့်မတ်ခြင်းနေရာယူပြီဘုရားသခင်ရဲ့တန်ရှင်းခြင်းနေရာယူပြီဘုရားသခင်ရဲ့ကယ်တင်ခြင်းနေရာယူပြီလေဒုတွေပြောင်းလဲနေပြီဟာလေလုယာဟာလေလုယာဝိညာဉ်နဲ့ဘယ်တော့မှလေဒုတွေပြောင်းလဲနေပြီလွမြောက်သောလေဒုကယ်တင်ခြင်းကိုလက်ခံသောလေဒုဘုရားရဲ့သဘောကိုလက်ခံသောလေဒုအိုးဟာလေလုယာဟာလေလုယာဘုရားသခင်ရဲ့ဟိုကောင်းခြင်းမင်္ဂလာစီစဉ်တက်ရောက်လာပြီးတော့မှဟိုချုံနှောင်ထားခြင်းခံသူတွေလွမြောက်ကုန်ပြီဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာရှခါရဘာဘာစီဒီမှာကျွန်တော်နိုးစော်ခြင်းခံစားရတဲ့အရာလေးတစ်ခုရှိတယ်။ဒီထက်လာတဲ့ခါမှာလာတဲ့ညီကောင်မတွေထဲမှာယေရှုခရစ်တော်ကိုမြည်ဆန်းတဲ့သူတွေပါကောင်းပါလာနိုင်ပါတယ်။နောက်ဒီချိန်မှာကျွန်တော်တို့ဂျန်တဲ့သူတွေမျက်စိမိတ်နေတဲ့ချိန်မှာတင်းနေတဲ့ယေရှုခရစ်တော်ရဲ့သတင်းစကားကိုတော့ကြားဘူးနေတာကြားပြီ။ဖခင်ကြောင့်လည်းတက်နေတာတော့ကြားပြီ။ဒါမှမဟုတ်တစ်ချိန်တစ်ခါဘူးမြ။ခရစ်တော်ရဲ့အုပ်ဆိုးခြင်းတင်းရဲ့နှလုံးသားထဲမှာဝန်ခံခြင်းမရှိသေးဘူးဆိုရင်ယေရှုခရစ်တော်မိမိရဲ့အသက်ခင်ကယ်တင်ပိုင်ရှင်ဖြစ်နေအဆိုးသောအရှင်သခင်ဖြစ်နေခေါ်ဖိတ်အံ့နံ့ခြင်းမရှိသေးဘဲနဲ့ဘုရားကျောင်းကိုရောက်နေတယ်။တကယ်ချင်းခေါ်လို့ရောက်လာတယ်။သင်စိတ်ဝင်စားလို့ရောက်လာတယ်ဆိုရင်ဒီနေ့သင်ကိုဆုံးဖြတ်ဖို့ရတဲ့ကျွန်တော်ခွင့်ရပေးခြင်းနဲ့ခရစ်တော်ရဲ့နိုင်ငံတော်ယေရှုခရစ်တော်ရဲ့အဆိုးခြင်းဝန်မခံဘဲနဲ့ထိုနာမကိုသုံးဆွဲသောသူကဒုက္ခပြဒနာရောက်တတ်တယ်။ညဒီနေ့သင်ရဲ့အသက်တာထဲမှာခရစ်တော်မိမိရဲ့အသက်ခင်ကယ်တင်ပိုင်ရှင်ဖြစ်နေရမပေးသေးဘူး။ခေါ်ဖိတ်လက်ခံခြင်းမရှိသေးဘူး။ဘုရားကျောင်းတက်တာတော့ကြာကောင်းကြမယ်ခရစ်ယာန်ဖြစ်တာကြာကောင်းကြမယ်ဒါဆိုမရှိဘူးဒီနေ့မှာခရစ်တော်ကိုမိမိရဲ့အသက်ခင်ကယ်တင်ပိုင်ရှင်ဖြစ်နေယုံကြည်လက်ခံခြင်းနဲ့ကျွန်တော်ဒီချိန်ခါဘူးမြခေါ်ဖိတ်လက်ခံခြင်းမပြုရသေးဘူးခေါ်ဖိတ်လက်ခံခြင်းနဲ့ခရစ်တော်ကိုမြည်ဆန်းနေတဲ့ညီကောင်မများဒီတက်မှာရှိရဆိုရင်အကယ်၍သင်သည်ယေရှုခရစ်တော်ကိုခေါ်ဖိတ်လက်ခံခြင်းနဲ့ဆိုရင်ရှိတဲ့နေရာကဂျေစုရဲ့လက်မြောက်ပြပေးစေလိုပါတယ်ဂျေစုတင်နေဂျေစုတင်နေရှိသေးလားရှိသေးလားဂျေစုမြားကြီးတင်နေဘုရားရှင်တို့ကောင်းချီးပေးပါစေအိုးဂျေစုမြားကြီးတင်နေဂျေစုမြားကြီးတင်နေဟိုးနောက်ဘက်မှာလည်းရှိတယ်နော်Hallelujah, Hallelujah. Jesus, my dear, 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 dear,ဒီနေ့မှာကျွန်တော်ရဲ့မိသားစုဝင်ဖြစ်ခွင့်ရပြီနိုင်ငံတော်သားဖြစ်ခွင့်ရပြီ hallelujah မိမိရှိတဲ့အခြေအနေကနေခရစ်တော်စီကိုလှည့်လာပြီးမိမိရဲ့အသက်တာထဲမှာခရစ်တော်နေရပြီးညီကောင်မမများဒီနေ့ hallelujah သင်သက်တာအပြင်ဘုရားသခင်ကကြီးစွာသောအမှုကိုပြုမှာဖြစ်တယ် hallelujah ဒီနေ့ယေရှုခရစ်တော်ကိုလက်ခံလိုက်ခြင်းကသင်အတွက်မှန်ကန်သောရွေးချယ်ခြင်းဖြစ်တယ်သင်ရဲ့အသက်တာတော်မကောင်းနဲ့သင်ရဲ့မိသားစုသင်ရဲ့မျိုးနွယ်ကအထူးကောင်းကြီးခံစားရမှာဖြစ်တယ် hallelujahအားလည်းထမပြီးအားပါလက်ကုတ်တီးပြီးကြိုးစုပ်ပေးပါဦးအာမင်ရှိသေးလားရှင်ထွက်လာခဲ့ပါရှင်ထွက်လာခဲ့ပါသင်ကိုအခွင့်ရရတော့မှထွက်လာခဲ့ပါမရှမ်းနဲ့မကြောင်းနဲ့တော့ရဲရင်ဒီရှိကိုထွက်လာပါဘုရင်ဒီကာရဲ့ဘုရင်အရှင်ငါတို့ရှင်ဖြစ်တော်ယေရှုခရစ်တော်ကိုသင်ရဲ့အသက်တာထဲမှာနေရာပေးတာလောက်ဝမ်းမြောက်စရာအကြောင်းမရှိတော့ဘူးဟာလေလုယာသင်သည်အောင်မြင်တော်သူဖြစ်တယ်သင်ရဲ့အသက်တာပြောင်းလဲတော်မယ့်အချိန်ကာလဖြစ်တယ်တမိုင်းကြောင်းရေးထိုးရမယ့်အချိန်ကာလဖြစ်တယ်ဟာလေလုယာရှိဦးမလားအကြိမ်မရှိတော့ဆိုဒီရှိမှရှိရထွက်လာတဲ့
Sa dia tuan jigo mama miaga, Yesus biwe siaya nak kani biwa ma, wengkang biwa ma, lagi biasa elude. Anak masih dia jigo mama miaga le, di si masih la le, cunoye, kaum kembita asuhan, atem miane tu, tu gua wengkang biya. Dia cun siaya nak kani biwa ma, wengkang biwa, siaga time biwa, nak kani lagi subi biwa. Yesus biya, cunoye di apa dah apa pare, apa tega ni, lumia puye, cunoye mata suan aiba, tu dale, kuradi cunoye gochit doja. Iloga tu senjualabi, jono apie cuci sidmiya alungu, lewakan ibu ma, ati khaliye, atui tuh cie apie, jono go, fusion si doja, apie langsungan ni lumia si doja, Yesus temari, kuradi, tiga malang song dua ramamu mau bene, tuh ye miao doni ma, simpian tamiao janggole. Jenuh yang jibare, jenih ma Yesus Kristus ya, kurago, jenuh I, atas takhen, keting pasien, also to asyik takhen pih, jenuh ya buat terdah ma, niya bi babi, jenuh ya buat terdah ma, kurau wiyau ye, lampia ba, also ba, tonten ba, piubian ba mica, Yesus Kristus nama pih. Sudah segera anak bayi. Amin. Hallelujah. Hallelujah. Biasa tu tangan jibat bahasa. Yesus biwe siasa mami yang aturu go. Latem bi sudah biwa. Tu siasa mari sudah biya kama. Nong cenderu turu ya nemeli di go Yesus biwe. Nong asha demi agama biwa. Yesus biwe turu go. Latem bi sudah biwa. Cenderu jigo mami mami. Cenderu lu sahun cenderu yang nado kucir. Ada gara tiya mida sudah ma. Acuit tiya dia sudah demi asha di dema. Tiya acuit go wingkan ya. Ajuai belu wengkam le, cebi pejauh wengkam ya. Nama rapi ngadi ajuai buangan ilum yang bisa wengkam ya. Tercuit kami dah suri, kena dejaja ima yang pilih dia, menyemua pilih dia soye. Di cima wengkam ya, ngau kami dah suri, cecem dia danai silang kami dah suri pilih. Tercuit kami dah suri, debu menyidebu. Tiya kemon dedua, tiya seni dedua, tiya sudau ni yarome. Tercuit jaro kuya tadam dedua, sudau pi ni yarome. Ata dama piang le debu, muiye cejo pilih ni jare. Game dia masuk le nazo, di cima tiya noko puan biro ma, amik membeli macam. Tegokui anak kata ya ulama muda, jangan sihir ni agan ni. Kenal lah, tiang mizan sudah, tiang bangku mizin dale. Hari aku yang cijin aku wengkan ya. Tu nama rapi tiang atas darima, tiang seni dedua, tiang kemon dedua, tiang tadbir dedua wengkan ya. Nego pun yang wengkan ya. Hallelujah, Rama Masakara pada masa ini. Hira Rama Shekara pada masa.